ဤနေ့ထောင်းသုံးရာ၈၈ခုနှစ်နထောလသံစေယပရမယေတာရကျင့်ပပြုလုံသောခန္ဓာညာယဝိပဿနာအဋ္ဌံဆေယဆက်ကံပြင်းစမပါငါးရဲ့မြောက်တော်နှင့်နန္နခင်းမှာဖြင့် ဝိပဿနာအမြတ်တရားကိုမှတ်သားနာယူရမပြပွားကဘာဝနာလုပ်ကိုသာမဏေခါကကျူးစွာပွားများအားထုတ်လျက်ရှိကြကုန်သောယောဂီပုဂ္ဂိုလ်သူတော်စင်သူတော်ကောင်းအပေါင်းတို့အားယနေ့နာနဲ့မှာရှိမြောက်ပိတကလာဟောကြားရမယ်လို့ပိတရားကတော့ဖြင့် သာလာယရဏဝေကတံယုတ်ပါဠိတော်သာနဝေဒုတိယဒွဲ့ရသုတ်၆ပါးဝင်ရင်အလုတ်စင်ဆိုတဲ့အလုတ်ဝိတရားကိုဟောကြားပြီးတကားလာချိန်မြောက်ပါမယ်။ကောင်းပြီဒါဖြင့်ယခုဝန်ခံထားတဲ့၆ပါးဝင်ရင်အလုတ်စင်ဆိုတဲ့အလုတ်ဝိတရားမဟောကြားခင်မဟောကြားပြီ ရှိဦးစွာရှိပဲငါရဲ့တိပိပိတကလာတိုက်တွန်းပြီးပြောကြလူသားကတော့ဖြင့်အာလောလောယောဂီပေါင်းသူတော်ကောင်းတို့သူတော်ကောင်းတို့သည်ဒီခေတ်ဒီခါဒီနာယီမှာဖြင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားဓမ္မလူဓမ္မပฏิပအကျင့်များဖြင့်ပူဇော်ရမယ်အချိန်ခါဖြစ်လေတော့ကြောင့်ပူဇော်ရမယ်အချိန်ခါရောက်လေသည့်အတွေ့ နာကဟောတဲ့တရားကိုနာပြီးတကားလာယံကခန္ဓာပဲလဲပြီးတော့ခန္ဓာ၅ပါးယုံနာနှစ်ပါးတို့ရဲ့အဖြစ်နဲ့အပျက်ကိုမြင်အောင်တရားလာယံတရားလို့အထုကြပါတရားရှုကြပါမှတ်ကြပါကျူးစားကြပါပွားများကြပါအထုကြပါလို့စီပိုင်းကလေးလေးတင်းတဲ့သတိပိတိုက်တွန်းတယ်ဆိုတာမှတ်ကြပါကောင်းပြီဒါဖြင့် အလုတ်ပိတိယမစကံဟောကေရှိဥစွာရှိဘဲငါယနေ့တိုင်းနေ့တိုင်းသတိပိပိပြောကြနေကြတာ။နာကတရားနာပါညာကခန္ဓာလှဲ့ပါလို့နေ့တိုင်းနေ့တိုင်းသတိပိပိတို့ပြောကြနေပါလေ။ဘာကြောင့်နာကတရားနာညာကခန္ဓာလှဲ့ပါလို့နေ့တိုင်းနေ့တိုင်းသတိပိပိတို့ပြောကြနေကြပါသလဲဆိုလို့ရှိရင်ဖြင့် မေမေတို့တန်တမ္မကံကပိထာသောနာတောတပတာရအကြည့်ယုတ်ဆိုတာရှိပါလေတဲ့အဲဒီအကြည့်ယုတ်ကတော့ဟောတဲ့တရားကိုနာထတဲ့သဘောကြားထတဲ့သဘောထောင်းထတဲ့သဘောမျှတာရှိပါလေတဲ့ဒီနာခန္ဓာထဲမှာရှိနေတဲ့အိဋ္ဌဒုက္ခနတ္တအတုပဒုက္ခသစ္စာချုပ်ကြည့်တော့ဖြစ်နေဖြစ်နေအဖြစ်ပဲရှိပါလေတဲ့ ဒီယုံနာဓမ္မတွေအဖြစ်နဲ့ပြုနာကမမြင်နိုင်ပါဘူးမမြင်နိုင်တော့ညာငါ့မှမြင်နိုင်လို့ကြောင့်နာကတရားလာပါညာငါ့ခန္ဓာလှဲ့ပါလို့နေတိုင်းနေတဲ့သတိပိပိတို့ပြောနေပါတယ်အဲဒီတော့တချို့ကနာကတဲ့တရားလာရမညာငါ့ခန္ဓာလှဲ့ရအောင်ပဲဆိုတော့အလုတ်ကနှစ်ခုဖြစ်နေတဲ့အတွက်မလုတ်တတ်ဘူးလို့တချို့လည်းပြောကြတယ် ဘာမှမခက်ပါဘူးတဲ့မိမိတို့တဏ္ဍာမကံကပိဋ္ဌာသောကာမဇာယုကိုခေါ်တဲ့နာသောတပတာရအကြည့်ယုတ်ဆိုတာရှိပါလေတဲ့အဲဒီအကြည့်ယုတ်ဆိုတာဘယ်ဟာခေါ်တယ်ဆိုလို့ရှိရင်ဖြင့်မိမိတို့နေဘက်မှာနားပေါင်ရှိပါအဲ့ဒီနားပေါင်ရဲ့အရင်မှာ အမွေးလေးအနုလေးတွေလက်ပတ်ပြီးတော့ပေါင်းနေတဲ့ပုံသဏ္ဍာန်အဖြစ်ဆိုလို့ရှိရင်တော့ပြင်းလေးလက်စုပ်ကွင်းပုံသဏ္ဍာန်ရှိပါလေတဲ့အဲလိုရှိနေတဲ့အမွေးလေးအနုလေးတွေကနာတောတပတာရအကြည့်ယုတ်လို့ခေါ်ရတယ်အဲ့ဒါကမ္မဇာယကံကပိဋ္ဌာသောယုတ်လို့မှတ်ရသမားတဲ့ အဲ့ဒါနာတောတပတာရအကြည့်ယုတ်ဆိုတာအဲ့ဒီအမွေးကြီးအနုလေးတွေလက်ပပေါင်းနေတဲ့ခြေတွေလက်စုပ်ပြန်ပုံသဏ္ဍာန်ရှိသောဌာနကိုပြောရတယ်အဲ့ဒီကမ္မဇယုတ်ရဲ့တရားဟောတဲ့ပုဂ္ဂိုလ်ဟောခြင်းနဲ့စိတ်နဲ့
Atu di holiday kajara tiyadhan do adhan thalare. Tiyadhan yoha aluru tvita lasura hupa vude. Tiyahore apoga hojina sinne atu di holiday tvita doja. Siddhisa tadda vayo yudhi kore. Yudha yudhi vave. Kame zayune siddhisa yukwe bhyodhi ve. Nādhā rāv dhārā jīyokā kāngā pīthā dhā kāmā sā yūtthi bārē dhē. Tēyā hōrē būgā hōjī nā sīnē hōlē dhē kā tvērā lē ātā yūkā dhā dhē sīrī sā yūtthi mājā bārū. Ērē yūn nākūhā dhīgā hōlē dhē ātā nē nādhā rāv dhārā jīyok nē dhīnā kū dhī ātā sāyīngā. นาตอตัปปะละอจิยุมมาตั้วပြီးတော့ထိရတဲ့ခါကျတော့ကြားတယ်ဆိုတဲ့စိတ်ကလေးပေါ်ပါတယ်အဲဒီကြားစိတ်ဟာဘယ်မှာပေါ်တယ်လဲဆိုတော့နာတောတပ္ပလာရအจิยุมမှာပေါ်ပါတယ်ဘောရတာကြားစိတ်ဆိုတာမှတ်ကြတယ်ဘောအဲ့ဒါတရားနာတော့ကြားတယ်ဆိုလို့ဒီပေါ်နေတာပဲ အဲ့ဒီကြားတဲ့စိတ်ကခန္ဓာဖွဲ့ရင်ဝိညာဉ်နဲ့ခန္ဓာဖြစ်ပါလေ။အဲ့ဒီဝိညာဉ်နဲ့ခန္ဓာကနာကတရားနာပြီးတော့ဉာဏ်ကခန္ဓာလှည့်ပါဆိုလှည့်လိုက်တဲ့အခါမှာကြားတဲ့စိတ်လေးတွေကတလုံးပြောလိုက်တဲ့အခါတခါကြားပြီးတော့ပြည့်သွား။ဒုတိယတခါဟောတဲ့ပုဂ္ဂိုလ်ဟောခြင်းနဲ့စိတ်နဲ့ဟောလိုက်တဲ့အတန်ယုံနဲ့နာသောတာပလာရာအကြည့်ယုံနဲ့ထိလိုက်တဲ့အခါဒုတိယတခါကြားရတယ်။ ดูเรียนการจ้าได้สิทธิ์พอတော့ปฐมจ้าได้สิทธิ์นี้ก็เลยเป็ดตัวไม่มีหรอกดูดิจ้าได้สิทธิ์วิญญาณเนี่ยขันธ์ดิแล้วตะลงเดียวตะคายจ้าจ้าพี่เป็ดไอ้นี่เป็ดนี่น่ะนาตอตัปปะละอจิยุคโหเลยไอ้นี่มาปอลาได้อตันยุคอตันยุคก็เพียงดีญามาจ้าได้สิทธิ์นี้น่ะจ้าได้สิทธิ์พอลาแล้วไอ้นี่จ้าได้สิทธิ์วิญญาณเนี่ยขันธ์หาเลยปอพี่เป็ดตัวแล้วอุบมาอะเพียง ยะคุณะกะตีละปิสิงะตระณกุงตุ้มมามาพุทธังตระณังกิสสามิโยไล่ไปเลยโบโลโยไล่ได้อตันยุคเนี่ยนาตอตัปปะตาระอจิยุคเนี่ยทีนี้กูได้ไล่ดอกบุ้งโลจ้าได้สิพอไปตะสิทธิ์ดันโลโยไล่ได้อาการมาไอ้นี่มาเพียงบุ้งโลโยไล่ได้อตันแล้ฉุบตัวไป ฐานรู้จ้าได้สุรีเนี่ยฉุบตัวฐานนี้ยังย่อยอีกบาแค่ปรมาบุรุษจ้าได้สุรีดีฐานรู้ย่อยได้แต่ขาจ้าတော့ฐานรู้จ้าได้สุรีพอปรมาบุรุษจ้าได้สุรีเป็ดตัวเอ้อล่ะนี่ตะนรุก็นาก็เตียนน่ะอ๋อจ้าได้สุรีเลยตะลงเดียวตะขาจ้าจ้าเป็ดทุติยะลงเดียวปรมาจ้าได้สิเป็ดตัตติยะลงเดียวตัตติยะจ้าได้สิพอทุติยะจ้าได้สิเป็ด ถ้าลีฤดูเตียนนายมอจ้าได้สิวิญญาณเนี่ยขันธ์นี่แหละจ้าพี่เป็ดนี่บาล่ะสุบิ๊ดจ้าได้สิวิญญาณเนี่ยขันธ์ไปญาณแห่นาก็ได้เตียนนายเนี่ยเตะๆคํามาจ้าได้สิตะลงเดียวตะคาจ้าจ้าๆพี่แล้วเป็ดๆตั้วนี่บาล่ะเอ้ยแล้ววิญญาณเนี่ยขันธ์จ้าสิไปแห่เลยผิดๆนี่ล่ะเว้ยเอ้ยแล้วนาก็เตียนนานี่แหละตมาริยะ ညာခန္ဓာ၅ပါးပဲလှဲ့ခန္ဓာ၅ပါးထဲမှာတရားထိုင်နေသောပုဂ္ဂိုလ်များသာနာမှာရှိတဲ့ခန္ဓာ၅ပါးပြေစုံပန်တဲ့အာယုဏဒေါရတိုက်တော့ဥပမာကိုတရားထိုင်နေတဲ့လေလေးကရင်းလေတဲ့တဲ့ခါကျတော့ဖြတ်ခန္ဓာအေးတော့အေးသောပထမပုံနဲ့နွေးတဲ့သဘောလေးပြက်သွားတယ်။ဒါမြဲလားအဲတော့အေးသဘောပေါ်နွေးသဘောပူသဘောလေးပြက်တော့အဲဒီနွေးရုပ်ပူရုပ်ကလေးလေဒီဘက်ခန္ဓာလေးပြက်တာ ตันเนยล่ะเอ้อล่ะส่งชုံตะเบ้ชုံပြီးတော့ลุยပြီးเป้มาနေမယ်အေးတဲ့သဘောလေးပေါ်တော့အော်လွေးတဲ့သဘောပူးတဲ့သဘောလေးလည်းပြက်ပါပေါ့လားလို့နားကလည်းတရားနာနေတယ်ညာကလည်းအဲ့ဒီအေးယုတ်အေးခန္ဓာယူဘက်ခန္ဓာဆိုအေးသဘောလေးပြက်တာဟောကြည့်လို့ရှိရင်လည်းခင်ဗျားတို့ရှင်းနေတာပဲခန္ဓာကသူ့ရှိတဲ့သဘောသူပြောသူပြနေတာကအေးယုတ်တဲတဲတဲခွဲခွဲနဲ့ ကိုယ်နည်းကရလို့ဒီနည်းကနာလို့ကျင်းလို့ထုံလို့ကိုက်လို့ညောင်းလို့ကောင်းလို့ခန္ဓာကတော့ဖြစ်အမြဲတမ်းပြ
မိမိတို့အခန္ဓာပဲမလဲလို့သာလင်ခန္ဓာမှာရှိတဲ့အဖြစ်နဲ့ပြုကိုမြင်တဲ့ဝိပဿနာမဲ့မပေါ်ပဲဖြစ်လဲလဲဒီနေ့ဒီပြန်နဲ့အရှိနဲ့ဒီကိစ္စပဲ။ခိုင်းနာဟဲ့ဆိုလို့ရှိရင်ခန္ဓာနဲ့ဝေဒနာပြည့်ပြည့်ပြည့်စုအဲ့ဒီဝေဒနာအပြည့်မြင်တာပဲ။နာရသဘောကတည်းကလောပြန်တဲ့ဥပမာနာရင်ကလည်းကိုက်ကျင်းလာတယ်ကျင်းသဘောပေါ်တော့နာသဘောပြည့်အဲဒီကနေပူလာပြန်တော့လည်းကျင်းတဲ့သဘောလေးပြည့်ဩဝိရဏဟာတရားထိုင်နေရင်မှသဘောတွေအချင်းချင်းတော့ပြည့်နေတာပါလားဝိရဏကတော့တစ်ခုမှရှိတစ်ခုမှရှိမှာပဲဝိရဏမရှိရင်သေမှာပေါ့ဝိရဏခန္ဓာကြီးကိုအဲဒါကြောင့်ယောဂီယနေ့သေချာရှိပဲငါပြောနေတယ်အဲဒီတော့ခန္ဓာပဲညာတဲ့တွင်ဘယ်အခါမှဆိုဝိရဏ၃မျိုးရှိတာတစ်မျိုးမျိုးတော့ညာနဲ့နေမှာပဲကောင်းကင်လည်းညှို့ထိုးကောင်းကင်မှာတော့လည်းညှို့တဲ့တခြားသွားမထိုးမိတဲ့ကဲသူမထိုးမိတဲ့လို့ညာနဲ့ခန္ဓာလိုက်ဝိရဏ၃မှာတဘာဝမြင်မှာပေါ့ဝိရဏ၃မှာဒုက္ခမရှိဒုက္ခရှိဒုက္ခမရှိဘဲကရှိမှာပဲမရှိရင်သိသွားမှာပေါ့သိတဲ့ပုဂ္ဂိုလ်သွားမိကြည့်တော့ဘာဝိရဏလဲသူ့ပဲရှိရမှာလို့မရှိဘူးဝိရဏမရှိလို့သိသွားမသေးခင်ဝေဒနာတစ်မျိုးမရှိတစ်မျိုးရှိနေမှာအဲ့ဒီဝေဒနာကြီးကုန်အောင်လုံးလေလို့ဘယ်လာဖြစ်မှာလို့သေမှပေါ့ဝေဒနာတော်တွေမမြဲတာလိုက်ရှိကမှာနာရတဲ့ဘောဟာတုံးနာနေနေနာရတဲ့ဘောပြည့်အဲ့ဒီကနေပြီးတော့ကျင်းလာထုံးလာပြန်တော့လေနာရတဲ့ဘောတွေပြည့်နေတာဟာခဲ့တော့လို့ဒါကောင်းတဲ့ဘောလေးကနေပြီးညောင်းတဲ့ဘောပေါ့ဩညောင်းတဲ့ဘောဒုက္ခဘောဒုက္ခပြည့်ပါလားဖြစ်ပြစုနာကလည်းတရားနဲ့ညာခန္ဓာလှည့်ပြီးတော့ဖြစ်ပြနေနေတာပဲဖြစ်ပြမြင်တော့ရသဗုဒ္ဓညာရပါရသဗုဒ္ဓညာနဲ့ခန္ဓာကြီးတရားနာရင်လှည့်ကြည့်တဲ့ခါကျတော့ဩခန္ဓာကြီးပဲကောင်းလို့ဖြစ်လိုက်ဖြစ်လိုက်ဒီပဲဖြစ်ပြတဲ့ဝိသေရီအတုပရိမြန်မာများတော့ညီငွေတော့နေပြနိုင်ရတဲ့ဘုရားတရားဟောတာတရားလဲဆုံးရောဖြစ်ပြဆုံးရှိတဲ့နိဗ္ဗာန်ညာနဲ့လေမြင်ရတော့သောတာပန်ပြီတာပေါ်ရုပ်ကြီးဒါဘုရားလက်ထက်ကတရားနာနေနေတိကြီးကိုပြောနေတယ်အဲ့ဒါရှိဘဲကတရားနာနေနေတိကြီးကိုသတိပေးပြောတဲ့ဆိုတာမှတ်ကြသမားမြတ်စွာဘုရားသခင်ကိုရောမြတ်ကြီးလက်ထက်ကမြတ်စွာဘုရားဟောတဲ့တရားကိုနာနေတော့တရားနာပိဋကကြီးတိဒီတိုင်းငိုင်းနေတာဟုတ်ဟုတ်မြတ်စွာဘုရားဟောတဲ့တရားတော်ကနာကအစင်လျောက်ပြီးတော့နားရည်ညာငါသူတို့တဏ္ဍာမှာရှိတဲ့ခန္ဓာငါးပါးသဘောပြည့်စုံပါပေါ်လိုက်ပြည့်လိုက်ဖြစ်လိုက်ပြည့်တဲ့လူညာလှဲ့နားရည်အဲလိုညာလှဲ့နားတော့ဖြစ်ပြမြင်ရထဘူတာညာပေါ်ဖြစ်ပြသူစိတ်စိတ်ပြီးတော့နိဗ္ဗာန်နိုင်ရတဲ့ဘုရားတရားပွဲတဲ့အသိရောဖြစ်ပြဆုံးရှုံးတဲ့နိဗ္ဗာန်ကိုမညာနဲ့အင်္ဂါ၈ပါးနဲ့ပြည့်စုံတဲ့မညာနဲ့မြင်လဲရတဲ့တွေ့ဖြစ်ပြဆုံးကနိဗ္ဗာန်မြင်တာကအင်္ဂါ၈ပါးနဲ့ပြည့်စုံတဲ့မညာပေါ်ပူညာပေါ်ပြည့်စုံတဲ့ညာပေါ်သောတဲ့သောတပန်ဒီဒါကူပြောနေတာကစီပိုင်းကပြောပြောနေနေတိုင်းမှဒီနေ့တိုင်းပြောနေတာကနားကတရားနာပါညာကခန္ဓာလဲပါဆိုတော့တရားနာနေနေပြီးကိုပြောနေဒါကြောင့်ယောဂီတွေဘယ်ကူသွားတော့ဘယ်ရောက်တော့ဘယ်မှနေနေဘယ်ဆရာတော့ဘယ်သမီးတော့ဘာတရားဟောဟောနားပါတရားမနာနဲ့လို့သူ့ကိုပြောဘူးနာရခံမှာနာကတရားနဲ့ညာကခန္ဓာနဲ့ဖြစ်ပြစုနာကြသမ်းမှာတော့ယနေ့သတိပေးလိုက်ဒါဖရဲလက်ကတရားနဲ့နေဒီကိုရှိပဲငါသတိပေးပြောနေတယ်ဆိုတာမှတ်ကြပါသို့ညာစွာဘုရားဟောတဲ့တရားကိုတရားနာပိဋကကြီးကနားနေပါလေညာစွာဘုရားတရားဆုံးတဲ့ခါတော်တပ္ပတိဘုသူရောက်သွားကြတယ်ဆိုတာသေုပ်သင်္ချာအည်တွဲရည်နဲ့စာထဲမှာဖတ်ဖို့မှာပေါ့ဩဖရဲတရားဟောတာဒီတရားဘွယ်တွေမှာကျွတ်တန်းဝင်သွားလိုက်ကြတာသောတပတ္တိဘုသူရောက်သွားပြီဆိုတော့သေုပ်သေးချာအည်တွဲတွေနဲ့အများကြီးအဲ့ဒါခဏလို့ပါထင်မှာဘောစာဖတ်ရဲ့ဩသူတို့ကပါရမီကောင်းလို့သူတို့ကကံကောင်းလို့ဟုတ်ခဏလို့ပြောမယ်ဟုတ်ခင်ဗျားတို့လည်းကံကောင်းလို့လူဖြစ်လာတာဟုတ်ကာမကောင်းတိရစ္ဆာန်တွေဖြစ်နေမှာဘောအပင်ရောက်မှာဟုတ်ကံကောင်းလို့လူဖြစ်လာတယ်ဘုရားသာသနာနဲ့ကြုံပြီးလူဖြစ်တာနည်းနည်းနော်နော်အကျိုးမှမဟုတ်ပဲဟုတ်ကံကောင်းလို့အကြီးကျယ်ကံကောင်းကောင်းပြီပါရမီရလည်းပြည့်စုံလာပဲမြတ်စွာဘုရားလည်းကိုရောမြတ်ကြီးရဲ့သာသနာတော်နဲ့ကြုံရပါလို့လူဖြစ်လဲရရပါလို့မြတ်စွာဘုရားသာသနာ1500ကျော်လောလာလူဖြစ်ကြအဲ့ဒါဆုတောင်းမယ်အဲ့ဒါပါရမီပဲလူဖြစ်လာရပြီ
ဖြစ်တဲ့ခါမှာမြတ်စွာဘုရားဟောတော်မူတဲ့တရားတော်ကိုပါဠိတော်နဲ့လက်ကိုက်ခန္ဓာရှိညာတိနဲ့လက်ကိုက်တဲ့တရားတွေဟောနေဟောတာပြောနိုင်ပြောတတ်သောဆရာသမားတွေနဲ့ကျုံရပါလို့ဤဆိုတာလေအပြောမဟုတ်လက်တွေ့ကျုံနေကြတာပဲအဲဒီဟောတဲ့တရားကိုနားနိုင်တဲ့နာပန္တိတဆေယုံရဲ့ပညာနားနဲ့ပြည့်စုံရပါလို့ ဤ သူတို့တော့ဒီတရားတွေနားနေနေနားခင်ဗျားတို့မှရှိနေတာပဲဘာလို့ဒီအဲ့ဒါနားပြီးတော့ခန္ဓာညာလဲပြည့်ပြည့်စုဖို့လိုတော့တာပဲဗျာပြည့်ပြည့်စုတဲ့ဝိပဿနာညာလိုတဲ့ကံနဲ့ပါမီကပြည့်စုနေဘာလို့လဲဆိုတော့ယောဂီတွေညာလိုနေတယ်တရားနာနေမှာသမာဓိရတော့ခန္ဓာပဲညာလဲတော့ပြည့်ပြည့်ပြင်းတော့ညံပေါ်လာတာပေါ့ဗျာ အဲ့ဒါလိုတော့ခန္ဓာပဲလှည့်ခိုင်းတာအဲ့ဒီညာလိုဖို့ပြောတယ်အဲ့ဒီညာလိုလို့ပြောနေပြီယောဂီပါရမီနဲ့လည်းပြည့်စုံလို့မြတ်စွာဘုရားသာသနာနဲ့ကြုံလူဖြစ်ကိုယ်လည်းရအမတန်ကြားရခဲ့နာရခဲ့တဲ့ဒီနေရာမှာလည်းလက်ခက်သောဗိဓမာတရားတွေနာနေကြရတယ်ဝိပဿနာတရားပရိသတ်သမုပ္ပါတရားတွေသစ္စာတရားတွေနာနေရ နာတဲ့တိုင်းလည်းခင်ဗျားတို့မှနာနိုင်တဲ့နာပန္တိတဆေယုံပညာနာပါလို့ဒီတရားကိုနားနိုင်တာလူတိုင်းမလားခလေးသူငယ်လူမမလေးသွားဟောဘာနာလဲမှာဟိုမိစ္ဆာတွေသွားဟောရန်တော်ပြုံးမှာခင်ဗျားတို့ကတမာတိတွေဖြစ်လာတဲ့ပုဂ္ဂိုလ်တွေသွားကြောင့်ဒီတရားကိုနားနိုင်နေနားရှိနေတာရှင်းနေတယ်ကဲရှိဘဲငါတရားနာနိနေဒီကိုဟောနေတာနဲ့အရှင်းကုန်သွားဦး အဲ့ဒါများစွာဖျားလက်ထက်ကတရားနာနေဒီကြီးကိုယနေ့ရှိဘဲငါသတိပေးပြီးဓမ္မလက်ဆောင်ပြီးဟောနေတယ်လို့မှတ်လေသမ္မာဒေသနာညာနာနုဒ္ဓရေနှာညာနာပေတင်တတ္တညာနုပ္ပတ္တဟောဒီဒီပါဠိရှိလို့ပြောဒေသနာညာနာနုဒ္ဓရေနာများစွာဖျားလက်ကိုယ်တော်များကြီးဟောတော်မူတဲ့ဒေသနာတော်ကိုနာဂါစင်ဖျောက်နာလည်းဖြင့် ဉာဏ်ပေတ္တသညာနာတရားနာသောပုဂ္ဂိုလ်များသာနာမှာရှိတဲ့ဉာဏ်ကလေးကိုပေတ္တသခန္ဓာဘဲသူစေလွှွေခန္ဓာဘဲလှဲ့၍အတရားနာနေသည်ကိုပြောတယ်။နာကမြတ်စွာဘုရားဟောတဲ့တရားကအာရိကလျာဏမျက်စိကလျာဏပရိယောသနာကလျာဏလို့ဆိုတဲ့အတိုင်းအစာရည်ကောင်းကြီးအလဲရည်ကောင်းကြီးအဆုံးရည်ကောင်းကြီး ကောင်းကျင့်သုံးပါးနဲ့ပြည့်စုံတဲ့တရားများစွာဘုရားဟောအဲ့ဒီတရားတွေဟောနေရဲ့ခုအဲ့ဒီတရားတွေကိုလည်းခင်ဗျားတို့ကဒေသနာအစဉ်တိုင်းနာလို့ဆံပါဩပထမပါဟောတဲ့ဒုတိယပါဟောတဲ့တတိယပါဟောတယ်ဒါတွေဒေသနာအစဉ်တိုင်းနားကတရားနာညံကခန္ဓာလှဲ့ပူလည်းဖြစ်ဖြစ်အေးလည်းဖြစ်ဖြစ်နားလည်းဖြစ်ဖြစ်ကိုယ်လည်းဖြစ်ဖြစ်ရိုးရိုးရတာပေါ်လည်းအကုန်ဖြစ်ဖြစ်ရှုနေဟောအဲ့ဒါခန္
Yana Pedin Dada Yana Diana Labogum Yata Nama Bari Yamariho Pedin Dada Kana Vedu Silu Yikana Vedevi Yana Banyan Kana Shimi Mabashi Lukana And if I do got not to Baduka, this I did not get my daughter Chabu Bamasi. Either an Isan Milusian Akumi Midara. And if I'm a Kolo Pipi Milusian Kumbanwara. Time a Pilai Pilai Pula Ile Lulan Yule Nale Kanare Yuru Yada Pilai Gaul and Yonle. I go no only Ile Dona Dinan and Kanaji and Mumu Pope Biani. Era hatibe diwa tu mien ne nya ha tu mien da ga me bo tibe ne me ne kai era ya ta bu da nya hou dai ma so tu de nya khana si nya tu ne kai de nya ai nya ya ni tibe di su ba mya ro phe lai phe lai mi ma mya do nyu ra de ku ti ku mi ma mya do nyu wi ro nei bin na nya de phaya de ya bo le thain yo A sugar pitted, pitted, did he soon eat a young Oma, Susie, I'm a young chokeware, very chokeware. Pitted, chokeware, pitted, the Mapim, but yet their neighbor, Yunyama, a fatu, or pitted, is Homba, Bola. Ello, Susie, we put a young gentleman in a Sibane, Pizun, and Menya, and Milaya. Pitted, so sober, a neighbor to Milaya in a Sibane, Pizun, and Menya, Toda Bandu. Nyana urata hodi, nyana urata nyana diana la bhogumyata namasire nyana liri.
ဟုတ်တယ်အသာဖြစ်ပြန်ဆုံးရှိတဲ့နေဘောအင်္ဂါ၈ပါးနဲ့ပြည့်စုံတဲ့မိညာဖြင့်အာယုပြုရည်အာယုပြုရည်တော့တတ်ပါတည်းဒါပြောအဲ့ဒါကြောင့်ယုတ်ကြီးဘယ်သွားဘယ်ရောက်ရောက်ဘယ်နေရာနေနေဘယ်ပုဂ္ဂိုလ်ဘယ်ဆရာတော့ဘယ်သမီးတော့ဘာတရားဟောဟောနားပါတရားကတော့ငါရမှာပဲနားငါတော့ခန္ဓာလှဲ့နားပါဆိုတာမမိတ်မလျော့မပေါ့မစားလို့အပမရလို့ခေါ်တဲ့သတိတရားဖြင့်ယနေ့စီဝဲငါတရားနေနေဒ
နောက်ပိုင်းမှာပြောမှာက6ပါးဝိညာဉ်အလုံးစုံဝိညာဉ်6ပါးရှိတယ်လို့မှတ်ရမှာပေါ့ဗျာဝိညာဉ်6ပါးသက္ကဝိညာဉ်သောတဝိညာဉ်ကာနဝိညာဉ်ဇိဝဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်ဝိညာဉ်6ပါးရှိတယ်သက္ကုဝိညာဉ်သောတဝိညာဉ်ခန္ဓာဝိညာဉ်ဇိဝဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်ဝိညာဉ်6ပါးအဲ့ဒါကိုပြင်း6ပါးဝိညာဉ်အလုံးစင်ဆိုအလုံးသဘောလေးနဲ့အလုံးတရားဖြစ်အောင်ဟောမယ်လို့ယောဂီလေးဒါဘယ်ကလာတယ်လဲဆိုတော့သာလာယနာဝေကတန်ယုတ်ပါဠိတော်သာဏဝေဒုတိယဒွါယသုံးမှာဘုရားကိုယ်လည်းဟောတယ်ဝိညာဉ်6မျိုးပေါ်ကိုဟောဝိညာဉ်6မျိုးကဝိညာဉ်ဟာဘာကြောင့်ပေါ်တယ်လဲအဲ့ဒါသိအောင်ရဟန်းလေးကိုမြတ်စွာဘုရားကဟောတယ်ဘယ်လိုဟောဒွါယံဘိက္ခွေပရိစ္ဆဝိညာဏံသံဘောဓိဒီလိုဟောတယ်ဘိက္ခဝေသန္တရာဘိယံလောဧဟံကိုတွေးကြံမှန်သာဥစီတာရောဒွါယံလည်းဟူသောအကြောင်းကိုပရိစ္ဆဆိုရဝိညာဏဝိညာဉ်ဒီသံဘောဓိဖြစ်ဒီဟန်တို့ဝိညာဉ်ဟာအလုံးလိုပေါ်တာမဟုတ်ဘူးကွာအကြောင်းကြောင့်ပေါ်တဲ့အကျိုးတရားဖြစ်တယ်တဲ့အကြောင်းကဘယ်နှခုလဲဆိုဒွါယံလို့ပြောတာအကြောင်းနှခုကြောင့်ပေါ်တာဒွါယံနှခုသောအကြောင်းကိုပရိစ္ဆာဆိုပြီးဝိညာဏဝိညာဉ်ရဲ့တန်ဘောဓိဖြစ်ပထင်းစပ္ပနာဘိက္ခူဒွါယံပရိစ္ဆာဝိညာဏအဲ့ဒီနှစ်ခုသောအကြောင်းဆိုတာဘယ်ဟာလဲ။ယန္တော်မင်းတို့မှတ်ထားသမှာသက္ကုဝိညာဉ်ပေါ်ပုံပြောမှု။သက္ကုံသာပရိစ္ဆယုပိစ္ဆဥပိစ္ဆတိသက္ကုဝိညာဏ။သက္ကုံသာမျက်လုံးအကြည့်ယုတ်ကိုလည်းကောင်ယုပိစ္ဆပြင်းမရှိသောဆင်းယူပေါင်းယုတ်ကိုလည်းကောင်ပရိစ္ဆဆို၏။ဝါမျက်လုံးနဲ့ဆက်တဲ့နှစ်ခုကိုအကြောင်းပြု၍သက္ကုဝိညာဏ။အစင်းကုန်မြင်တဲ့သက္ကုဝိညာဉ်ဆိုတဲ့မြင်တဲ့သုတေတိဥပ္ပိသတိမြေလုံးကြည်ယုတ်ပေါ်မှာဖြစ်ပေါ်လာ၏မြင်စိတ်စိတ်အဖြစ်မြင်စိတ်သူ့ကိုဝိညာဉ်လို့သက္ကုဝိညာဉ်လို့ခေါ်တဲ့အဲ့ဒါမြင်စိတ်ပဲပြက်ပြက်ပြောနေတယ်ဝိညာဉ်နဲ့ကြည့်လိုက်တော့သက္ကုဝိညာဉ်အဲ့ဒါကိုရှင်းရှင်းပြောတော့မြင်စိတ်ဘာဖြစ်လို့မြင်တယ်လဲမျက်လုံးကန်းနေရင်လည်းမမြင်ဘူးအစင်းမရှိရင်လည်းမမြင်ဘူးအလင်းမရှိရင်လည်းမမြင်ဘူးနှလုံးသွင်းမရှိရင်လည်းမမြင်ဘူးသက္ကုပတာရယူပါယောအာလောကမနတိကာရရဲ့စာလို့ပြောတော့အကြောင်းလေးချက်သက္ကုပတာရရဲ့ယူပါယုံရဲ့အလင်းရဲ့အစင်းရှိရမယ်သက္ကုပတာရယူပါယုံအလဲနှလုံးသွင်းဒီလေးချက်အဲဒီလေးချက်တိုင်းဆိုင်မှမြင်စိတ်ပေါ်ရဲ့မျက်လုံးရှိတဲ့အစင်းမရှိဘူးဆိုမမြင်ဘူးမျက်လုံးရှိတဲ့အစင်းရှိတဲ့အလဲမရှိဘူးဆိုမမြင်ဘူးမောင်းနေမောင်းမကြီးဘယ်လိုလုပ်မြင်ညာနှလုံးသွင်းမရှိရင်လည်းမမြင်နိုင်ဘူးအဲဒါအကုန်ပြောရင်အကြောင်းလေးချက်ခုမြတ်စွာဘုရားဟောရတာအကြောင်းတစ်ချက်ကိုဟောလိုက်မျက်လုံးနဲ့အစင်းဒီနှစ်ခုတိုက်လိုက်တဲ့အခါမှာဒီနှစ်ခုစုံလို့ရှိရင်နဲ့ဝိညာဉ်ပေါ်တယ်။နေလုံးလာအစဉ်တိုက်တဲ့အခါဒီနှစ်ခုအကြောင်းကြောင့်ဘာဝိညာဉ်ပေါ်တယ်လဲဆိုသက္ကုဝိညာဉ်နဲ့ပါဠိလိုမြန်မာလိုမြင်စိတ်အဲ့ဒါပေါ်လာတယ်။
ောမြေဖားကြောင့်ပေါ်ပါလိမ့်မလဲလို့မစင်းစားဘူးနဲ့အကြောင်းတစ်ခုတိုက်ဆိုင်လို့ပေါ်တာပါကိုယ်တဏ္ဍာမှာမျက်လုံးကြီးတော့ရှိတယ်သို့တော့မမြင်လို့ကန်းနေတယ်အပြင်ကအလင်းအဆက်ရှိညာတော့လည်းပဲမမြင်ဘူးအကြောင်းတစ်ခုချုပ်ရင်းနေလို့မှတ်ထားမျက်လုံးကလည်းကောင်းတယ်မကောင်းဘူးကြည့်တဲ့အပြင်ကအဆင်းကလည်းမရှိဘူးဆိုရင်ဘယ်လိုလုပ်ကြည့်ကြည့်မြင်ပါလဲမမြင်နိုင်ဘူးမျက်လုံးကလည်းကြည့်တယ်ကောင်းတယ်အပြင်ကအဆင်းကလည်းပဲရှင်းရှင်းလင်းလင်းပဲရှိနေတယ်ဒီနှစ်ခုတည်းတော့မြင်စကလေးပေါ်လာတယ်အဲ့ဒါအကြောင်းတစ်ခုကြောင့်ပေါ်တဲ့မြင်သိပဲကဲဒိဋ္ဌိဖြုတ်လိုက်ဆမ်းပါအဲ့ဒီသက္ကုဝิญဉ်လို့ခေါ်တဲ့မြင်သိဟာငါလားမဟုတ်ပါဘူးသူတစ်ပါးလားသူတစ်ပါးလည်းမဟုတ်ပါဘူးမြင်သိပုဂ္ဂိုလ်လားပုဂ္ဂိုလ်လည်းမဟုတ်သတ္တဝါလားသတ္တဝါလည်းမဟုတ်ယောက်ျားလားမိန်းမလားလူလားနတ်လားပြမလားအသက်လားလက်ပြလားမဟုတ်ပါဘူးမိန်းတော်ဆုံးမြင်သိယောဂီမမိတ်မတုံမတုံမလို့ယုံကြည်တဲ့သမ်းပါမြင်စိတ်ပါဘယ်သူကဘာတွေပြောနေပြောနေမြင်စိတ်ပဲမြင်စိတ်တို့သိလိုက်တော့ဒါဟာစိတ်ကိုစိတ်မှန်းသိသွားပြီတဲ့အဲလိုသိတဲ့အတွက်ညာတပရိညာလို့ခေါ်တဲ့သိမှုနဲ့ဒိဋ္ဌိပြုတ်သွားစိတ်ဆိုတာဝိညာဉ်နဲ့ခန္ဓာတဲ့ကရဝိညာဉ်နဲ့ခန္ဓာဒီတော့တက်ခါရကအမှန်တည်သောကြောင့်ငါမြင်တယ်သူမြင်တယ်ပုဂ္ဂိုလ်သတ္တဝါမြင်တယ်ဆိုတာငါပါသေးတယ်မပါဘူးအကျိုးတရားမြင်စိမ့်မှသိတဲ့အတွက်ဒိဋ္ဌိဆင်သွားတယ်အကြောင်းကဘာလို့လဲဝိသကိစ္စဆင်အောင်ပြောမယ်အကြောင်းကမျက်လုံးကအကြောင်းတစ်ခုအစင်းကအကြောင်းတစ်ခုဒီအကြောင်းနှစ်ခုတိုက်လို့ဆိုတော့အကြောင်းကိုသိသောကြောင့်ဝိသကိစ္စဆင်တယ်ဘာကြောင့်မျက်လုံးနဲ့မမြင်ရင်ဘယ်နဲ့မြင်နေပါလိမ့်မလဲအစိုးရအဲ့လိုပြောနေကြမမြင်မင်းနဲ့မြင်လာတခြားမဟုတ်မျက်လုံးနဲ့ဆင်းလဲသွားတဲ့လို့ကိုမြင်လာအဲ့ဒါမမြင်ရင်လည်းမြင်မှာပဲမကန်းလို့ရှိရင်မြင်ရင်တော့ကြည့်တော့ပုံမြင်တာပေါ့ကဲဒါဖြင့်ဘာကြောင့်မြင်လဲအကြောင်းတစ်ခုတိုက်ဆိုင်လို့မြင်တဲ့အကြောင်းတစ်ခုကဘာလို့လဲမျက်လုံးနဲ့ဆင်းအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားအကြောင်းကဘာလို့လဲမျက်လုံးနဲ့ဆင်းအဲ့ဒီအကြောင်းကိုပရိစ္ဆာသမုံမနဲ့ကြည့်တော့ပရိစ္ဆာခေါ်သည်အကြောင်းမြင်လက်စိလေးအကျိုးဖြစ်သောကြောင့်သမုပ္ပါလို့ခေါ်သည်နှစ်ခုပေါင်းပရိစ္ဆာသမုပ္ပါဘာပရိစ္ဆာသမုပ္ပါလဲမေးတဲ့ခါကျတော့ခန္ဓာပရိစ္ဆာသမုပ္ပါကောင်းပြီခန္ဓာပရိစ္ဆာသမုပ္ပါဆိုတော့ပရိစ္ဆာဆိုတဲ့အကြောင်းကဘာခန္ဓာတွေလဲယူပဲခန္ဓာတွေလို့မှတ်တာမြေလုံးကလည်းယုတ်အစင်းကလည်းယုတ်ဒီယုတ်နှစ်ခုယူပဲခန္ဓာအကြောင်းနှစ်ခုတိုက်ဆိုင်လိုက်တဲ့အတွက်မြေစိတ်နဲ့တကွာတွဲဖြစ်လာတဲ့နတ်ခန္ဓာလေးပါပေါ့ယုတ်ရဲ့အကျိုးတရားနတ်ခန္ဓာလေးပါပေါ်လာပါလေအဲ့ဒီနတ်ခန္ဓာလေးပါပေါ်လာတဲ့အခါကျတော့ဒါလည်းပဲဝိညာဉ်နဲ့ခန္ဓာပေါင်းလိုက်တော့ယူပဲခန္ဓာအကြောင်းနှစ်ခုကအကြောင်းအကြောင်းတစ်ခုကပရိစ္ဆာဝိညာဉ်နဲ့ခန္ဓာအကျိုးတစ်ခုကသမုပ္ပါနှစ်ခုပေါ့ခန္ဓာပရိစ္ဆာသမုပ္ပါရုပ်ခန္ဓာကအကြောင်းနာမ်ခန္ဓာကအကျိုးအကြောင်းနဲ့အကျိုးပဲအဲ့ဒါပရိစ္ဆာသမုပ္ပါဆိုတာဒါကိုပြောစာကမှတ်တမ်းအရှိကခန္ဓာမှာဒီခန္ဓာကြီးကပရိစ္ဆာသမုပ္ပါအစင်တန်းနေတဲ့ခန္ဓာကြီးပဲအဲ့ဒါကိုသိအောင်လို့စေဝဲနဲ့မှမှတ်တာအနေနဲ့ရေးပြထားအဲ့ဒီမှာဒီအဲ့ဒီမှာနားလေယုံနဲ့မပြီးသေးဘူးခန္ဓာမှာပေါ်ရသီးမှသာလင်ခန္ဓာပရိစ္ဆာသမုပ္ပါပေါ်ရသီးမှသာလင်ပြောင်းလို့တော့နိဗ္ဗာန်ရောက်မြတ်စွာဘုရားနဲ့ကိုရောမြတ်ကြီးကပရိစ္ဆာသမုပ္ပါပြောင်းလို့လို့ဘုရားဖြစ်သွားတယ်ခင်ဗျားတို့ကြုံရတဲ့သူလိုဖျားမဖြစ်냐ဆိုသောတာပန်သက္ကရာကလည်းယဟနာဖြစ်ကြည့်ရင်ပရိစ္ဆာသမုပ္ပါပြောင်းအောင်လုပ်ပါပြောင်းအောင်လုပ်တာနောက်ပိုင်းထားတာကဆက်ထားပေါ်နေပရိစ္ဆာသမုပ္ပါပေါ်ပုံတော့ကိုပြောနေတယ်အဲဒါကြောင့်ခန္ဓာအကြောင်းခန္ဓာအကျိုးခန္ဓာအကြောင်းကပရိစ္ဆာခန္ဓာအကျိုးကသမုပ္ပါနှစ်ခုပေါင်းပရိစ္ဆာသမုပ္ပါခန္ဓာအကြောင်းကပရိစ္ဆာသမုပ္ပါခန္ဓာအကျိုးကပရိစ္ဆာသမုပ္ပါနာဒါပဲရှင်းသွားပြီတဲ့ပဋိစ္စာဆိုတဲ့အကြောင်းကိုသိတော့ဝိသကိစ္စာဆင်းတဲ့သမုပ္ပါလို့ဆိုတဲ့အကျိုးကိုသိတော့ဒိဋ္ဌိဆင်းတဲ့အကြောင်းနဲ့အကျိုးသိတော့ဒိဋ္ဌိနဲ့ဝိသကိစ္စာဆင်းတဲ့အဲ့ဒါပဋိစ္စာသမုပ္ပါနားလေလို့ဒိဋ္ဌိဝိသကိစ္စာဆင်းသွားတယ်ဆိုတော့သိရသွားပြီ။ဒါဒီလိုဆိုတော့အခုဒိဋ္ဌိတော့ပြုတ်ပြီ
ဝိပဿနာရှုဖို့ရတော့လူသေးတယ်အချိန်ရသေးတယ်ပြောမယ်ကိုမျက်လုံးဖွဲ့ဆင်းနဲ့တက်လိုက်တယ်တက်တဲ့ခါကျတော့မြင်စိတ်ဆိုတဲ့စက္ကုဝိညာဉ်ပေါ်တယ်မြင်စိတ်ဒီအတိုင်းတော့ထင်ရှားတာကိုပြောတော့မြင်စိတ်ပေါ့သို့တော့မြင်စိတ်တို့မြည်ဒီမှာဒစိတ်ထက်မပေါ်နိုင်ဘူးစိတ်ဖြစ်လာရင်စိတ်သိဖြစ်တယ်ဧကုပါဒဧကနိဒောဒအဲ့ဒါဧကုပါဒဒကွာဖြစ်တယ်ဧကနိဒောဒဒကွာချုပ်သွားမယ်အတူဖြစ်ပြီးတော့အတူပြည့်ရအဲဒီမှာအတူဖြစ်တူပြည့်တော့ဒီထဲမှာနာခန္ဓာလေးပါးမှာဝိညာဉ်နဲ့ခန္ဓာဆိုတဲ့စိတ်ကဝိညာဉ်ဝိညာဉ်ကခေါင်းဆောင်တယ်စက္ကုဝိညာဉ်ကခေါင်းဆောင်တယ်မြင်စိတ်ကခေါင်းဆောင်ပါဗျာသုံးနာကဝေဒနာတင်ညာသင်္ခါရတဲ့တွဲရပါလာတာပဲနာခန္ဓာလေးပါးမှတ်ထားသမားဒါဖြစ်ရင်အဲ့နာခန္ဓာလေးပါးဘသူဘယ်မှာပေါ်လို့မျိုးလုံးကြည့်ရုပ်မှာပေါ်တယ်ရုပ်လည်းပါတယ်ပြောလိုက်တဲ့ခါကျတော့မျက်လုံးအကြည့်ရုပ်ကလေးပေါ်မှာနာခန္ဓာလေးပါတော့ပေါ်တယ်။အဲ့ဒါမျက်လုံးအကြည့်ရုပ်နဲ့အစင်းကအာယုံအာယုံနဲ့ဓွာရပေါ်တယ်။အာယုံနဲ့ဓွာရတဲ့အစင်းကအာယုံမျက်လုံးကဓွာရဒီနှစ်ခုတိုက်တော့အာယုံဓွာရကြောင့်နာတရားတွေပေါ်လာတယ်။အဲ့ဒါဝေဒနာသိညာသင်္ခါရဝိညာဉ်နာတရားလေးကိုပေါ်တယ်။အဲ့ဒါအလုံးလုံးမပေါ်ဘူးအာယုံဓွာရကြောင့်ပေါ်လာလို့မှတ်လိုက်ပါမ။ဓဝရကမျက်လုံးအပြင်ကဆင်းကအာယုဒီနှစ်ခုတိုက်တော့နံတရားတွေပေါ်တော့ဘာတွေပေါ်တော့မြင်စိတ်နဲ့တကွာတွဲဖြစ်တဲ့ဝေဒနာပညာသင်္ခါရဝိညာဉ်ပေါ်လာတယ်အဲ့ဒါကြောင့်အာယုဓဝရကြောင့်နံတရားပေါ်တယ်ဆိုတော့သိစရာရှိတာသိအောင်လို့ပြောတယ်အဲ့ဒါမျက်လုံးကြည့်အောင်ကပေါ်သွားပြီခင်ဗျားတို့အဲ့ဒါကိုစက္ခုဝိညာဉ်လို့ခေါ်တာပေါ့လေအဲ့ဒီမှာထင်ရှားတာပြောရတော့မြင်စိတ်ပေါ်သူကြီးပေါ်လာဆိုတော့မဟုတ်ဘူးခန္ဓာငါးပါးပေါင်းပေါ်မြင်စိတ်တစ်ခုပို့လိုက်တယ်ဆိုရင်ခန္ဓာငါးပါးပါပြီးသားပဲလို့ပါမျိုးလုံးနဲ့ဆင်းကရုပ်ဖြစ်တော့ကြောင့်ယူပဲခန္ဓာမျိုးလုံးနဲ့ဆင်းဒီနှစ်ခုတွေးကြည့်ပြီးတဲ့ဖတ်တာကသင်္ခါရခန္ဓာအဲမြင်တဲ့မျက်နှာစိတ်ကဝိညာဉ်နဲ့ခန္ဓာမျက်နှာစိတ်နဲ့တကွာတွဲဖြစ်တဲ့ဥပ္ပခဝေဒနာကဝေဒနာခန္ဓာဖြူနေကြောင်ကြမှတ်သားလိုက်တာတင်ရတင်ရခန္ဓာကဲခန္ဓာငါးပါးပါပြီးသားမြင်စိတ်စိတ်ပေါ်တယ်ဆိုရင်ဖြင့်ခန္ဓာ၅ပါးပေါ်ပုံလို့မှတ်လိုက်သမားမျိုးလုံးနဲ့ဆင်းကယူပဲခန္ဓာဒီနှစ်ခုတွေးထိရွေးတဲ့ဖတ်တာကသင်္ခါရခန္ဓာမြင်စိတ်ကဝိညာဉ်နဲ့ခါစိတ်ဖြစ်စိတ်ဖြစ်ဆိုတော့ဝေဒနာပါပြီးသားပါဝေဒနာတော့ဥပက္ခဝေဒနာပါလေအဲဒီဝေဒနာကဝေဒနာခန္ဓာဖြူနေကြောင်ကြမှားသားလိုက်တာကတင်ညာတင်ရခန္ဓာကဲရှင်းသွားတယ်မြင်သေးလို့သာဆိုတဲ့စက္ကဝိညာဉ်လို့သာခေါ်တယ်သူကြည့်တတ်တဲ့ပေါ်သလားဆိုခန္ဓာ၅ပါးပေါ်ပုံလို့မှတ်လိုက်သံပါအဲ့ဒါကတရားထုတ်တဲ့ဆိုဒါလေးတွေကိုသိဖို့လိုတယ်ညာတပရိညာသိမှုနဲ့ထောက်မကြအောင်သိထားဖို့လိုသည်အဲ့ဒါမသိဘဲနဲ့ဖြစ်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 အော်ရီတော့ဘာဖြစ်လို့ဘာပြမလဲမသိဘယ်လိုပုံမလဲမသိဘဲနဲ့ရှုနေလို့မရလို့ပြောတယ်အဲ့လောက်ကြအောင်အဘိဓမ္မာသဘောလေးတွေခိုက်ကြမ်းကြမ်းခိုက်ကြဲရဲ့ဟုပြောနေပါလေအဲ့တော့စက္ကုပ္ပတာရူပယံအလောကမနတိကာရသတိအပြေခွန်းကပြောခဲ့အဲပြင်စရလဝေသာစက္ကုဝိညာဉ်တမရိဆိုင်တာနိနဟုထောသောတရာယုကဲဘာတိဘာတိအဲ့ဒါဒီအသာထားလိုက်တော့အဲ့တော့ရှော့ဟောနေခင်ဗျားတို့ဘာလို့ရမှန်းတော့မသိတော့အဘိဓမ္မာဒီကနဲ့လို့အဲ့ဒါကြောင့်ပေါ်ပေါ်လွင်ထင်ထင်ရှားရှားပြောတော့ပေါ်ပေါ်တဏမထင်နဲ့အမတန်နဲ့နဲ့ကဲကဲသိမ့်မွေးနူးညံ့တဲ့တရားတွေဒါကိုလူတိုင်းသားတွေလူဘိန်းသားပေါ်ပေါ်ပါမယ်ဆိုတော့အမတန်ပင်မခံဟောမှာနားလေယုံကြည်ရှိတာဘူးဗျာ။ကဲမြင်သိတော့ပုံမြင်လုံးပဲဆင်းရဲတဲ့မြင်သိပေါ်တဲ့ဒါတော့သိနေုံနဲ့မပြီးဘူး။သိစီရာကိုအကုန်သိဖို့ဟောနေတယ်။မြင်သိကြီးတက်တက်လာဆိုမဟုတ်ဘူးခန္ဓာငါးပါးပေါ်တယ်လို့ပြောလိုက်။ရှင်းနေတာပဲ။ပြောတော့မြင်သိ तू ကထင်ရှားတာဘူးဗျာ။ထင်ရှားရထက်သန်တာကိုပြောလိုက်တော့ဩမြင်သိပေါ်တယ်ဆိုရင်အဲ့ဒါကခန္ဓာငါးပါးပေါ်တာပါလား။ဥပမာတစ်ခုပြောပြရအောင်။ဟင်းချက်ချက်ပထမရင်ွေ့တယ်လိုက်တယ်နောက်အချုပ်မှုတွေပါလေခခင်းရဒီပါလေခဖယံညင်တိတွေပါလေထဲပြီးတော့ခင်းရခင်းတိတွေအကုန်ထည့်ပြီးချက်လိုက်အဲ့ဒီထဲမှာစားမျက်မျက်ခလိုက်ဆုံးဟိုးတဲ့စားမျက်မျက်ထည့်လိုက်တော့ငန်းနေဟေးတော့ကြည့်တော့ဟင်းကြီးကငန်းလိုက်တာတော့ငန်းနေဟာစားကြီးတခုလည်းမဟုတ်ရေထဲပါဒီပင်ကနေပြီးဒီကရဟင်းရဟင်းတိဖယံညင်စားတဲ့ဖယံကောင်းလေးစားဒီကမ်းဒါရီလည်းပါသို့တော့အဲ့ဓာဒီကငုတ်ပေါ်ပြီးထင်ရှားတာကငန်းတဲ့အရာကထင်ရှားသောကြောင့်အင်းငန်းတယ်လို့ပြောအဲ့ဒီဟင်းဦးထဲမှာသုံးတာအကုန်ပါလာတာပဲ
သောတော့ငါနဲ့ရတာထက်သောကြောင့်ထက်တာကိုပြောတော့ငါနဲ့တကွာဟင်းကဒါပဲဥမာတစ်ခုပြောမယ်သမုဒ္ဒရာကြီးဟာငါနဲ့သမုဒ္ဒရာကြီးကိုလက်နဲ့တူပြီးတော့ရှားဖို့တည်းငါနဲ့သောသမုဒ္ဒရာကြီးငါနဲ့ဆုံရတော့လေအဲ့ဒီသမုဒ္ဒရာတွေမှာမြစ်ကြီးငါးတွေမြင်းငါးရကယူရီတဲ့သွားပေါင်းအဲ့ဒီမှာပါလာတာပဲသို့တော့သမုဒ္ဒရာကြီးရောက်တော့ငါနဲ့အရာသာပဲပေါ်နေ အဲ့ဒါခင်းကနေဒီမုံနာမေတ္တရဖူမြေအစီဒီဝရတိမြေမဟီမြေအဲ့ဒါအိန္ဒြိယပဲမှာတွေ့လဲတွေ့ပါလေရှိလဲရှိပါလေမြေကြီးငါးသွဲမြေငယ်ငါးရမြေကြီးငါးသွဲမြေငယ်ငါးရကဆူဆင်းတော့ရေကြီးတွေရေကြီးတွေရေကောင်းတွေရေကျူတွေရေသားတွေပေါ့ဗျအဲ့ဒီကနေပြီးဆူဆင်းတာဘယ်ရောက်သွားလဲဆိုတော့သမုဒ္ဒရာထဲသွားပေါ့ရေကြီးရေကောင်းရေသားရေကျူတွေကဘယ်သွားပေါ့လဲသမုဒ္ဒရာထဲသွားပေါ့လဲသွားပေါ့လားသမ
ကိုမအားဖြင့်မြင်းစိတ်လို့ဆိုညာတယ်မြင်းစိတ်ကသင်္ချာတော့ကြောင့်ပေါ်နေတဲ့အတွက်ဖက်တော့ကြောင့်သူ့ကိုမြင်းစိတ်လို့သာပြောရတယ်ခန္ဓာ၄ပါးတော့ကပါပြီးသားပဲတွဲပေါ်တယ်ဆိုတာသမုဒ္ဒရာရင်နဲ့နေခြင်းကမြင်းငယ်ငါးရပေါင်းတာဘုရားပြောတယ်လို့ရှင်းရှင်းလေးမှတ်လိုက်ဆမ်းပါခန္ဓာ၅ပါးကဲသမုဒ္ဒရာရင်သွားသူတော်ငန်းတယ်လို့ပဲဒီပြင်ရည်ကြီးကောင်းရည်သန်းလေးနဲ့ပါးရည်
ထိုးတွေ့ဒီမှာမြင်စိတ်လို့ဆိုညာတော်လဲစက်ခုဝိညာဉ်လို့ဆိုညာတော်လဲပဲအဲ့ဒီမှာဆိုရင်ယုတ်တိဝေဒနာဆိုညာသင်္ခါရဒီပါပိသလို့မှတ်လိုက်ပြီးတော့ခန္ဓာ၅ပါးဒါပေမဲ့မြင်စိတ်ဘောခန္ဓာ၅ပါးပေါ်ပုံရှင်းသွားအာယတနာနဲ့ပေါ်ပါတယ်သိအောင်ပြောနေတာလို့ဆိုဖြစ်ဖြစ်ရှုဝင်နေဟောပါအောင်းမြေဒါဖြစ်ရင်အာယတနာပေါ်ပါအာယတနာမြေလုံးကစက်ခါယရဏ အပြင်ကသူနေကြောင်ညာကယူပါရဏအဲဒီစက်ခါရဏယူပါရဏဒီနှစ်ခုတွေ့ဆုံတဲ့ခါကျတော့မြင်စိတ်ဆိုတဲ့မနာယရဏပေါ့ဒါပြင်မြင်စိတ်မြင်စိတ်စိတ်ပေါ်အာယရဏလည်းပါပြီးသားကဲအဘိဓမ္မာသဘောကြီးပေါင်းသွားတယ်ကဲခန္ဓာပေါ်တဲ့အာယရဏပေါ်တဲ့ဓာတ်လည်းပေါ်သွားတာပဲဗျဘယ်လိုပေါ်လဲမြင်လုံးကစက်ခုထအပြင်ကသူနေကြောင်ညာအစင်းကယူပတ်ထ ဒီနှစ်ခုတိုက်တဲ့ခါကျတော့မြင်တာကစက္ခုဝိညာဏဓာတ်စက္ခုကယူပတ်ဓာတ်စက္ခုဝိညာဏဓာတ်စက္ခုကအခန္ဓာအပြင်ကအစင်းကအတိုက်ဓာတ်မြင်စိတ်ကအပွင့်ဓာတ်အဲ့ဒါဓာတုနဏတ္တမှာဟောလို့ပြောရတဲ့သိတ္တတန်ရုပ်ရှင်းနေတယ်ဓာတ်သုံးပါးလည်းဆုံးတွဲပေါ်တယ်လေမြင်စိတ်တစ်စိတ်ပေါ်ဓာတ်သုံးပါးပေါ်သွားပြီပါလေတော့စက္ခုတာယူပတ်ဓာတ်စက္ခုဝိညာဏဓာတ် ဥမာအဖြင့်မိကျဟာတေသမိကျခဏလို့ဖြစ်ကြတေသမိကျအိမ်ထဲမှာရန်သူထားတယ်မိကျဆံလေးတွေရှိတယ်အဲ့ဒီမိကျရဲ့အနောက်မှာကြည့်လိုက်တော့ဟိုဘက်ဒီဘက်ရန်သူထားသို့တော်ဒီတိုင်းတော့မိတော့ကြည့်မပေါ်လာဘူးပေါ့လေအဲ့ဒီမိကျခရေကိုဖြင့်အာလေးထိုးထုတ်လိုက်တော့မိကျဆံလေးဆံယူပြီးတော့မိကျဆံရဲ့ခေါင်းမှာရှိတဲ့ရန်ဘူးလေးနဲ့ မိတော့ပေါ်လာတယ်ဘာဖြစ်လို့ပေါ်လာလဲအော်သူတို့ကချိတ်ချစ်လိုက်တယ်ပေါ်တယ်အဲ့ဒါဖြစ်ရဲ့ဒီမိကျစ်မှာရှိတဲ့တောင်းမှာသူထားတဲ့ရံလေးကအခန္ဓာမိကျစံမှာရှိတယ်မိကျစံကောင်းမှာရှိတယ်ရံလေးကအတိုက်ဓာတ်ဒီနှစ်ခုထိချစ်လိုက်တဲ့ခါကျတော့ဟောမိတော့ကြီးကအပွင့်တာ အဲ့ဒီလိုပါပဲကြံပြီးတော့ကိုယ့်အကိုယ်စဉ်းစားကြည့်ကြလမ်းမှာဒီတိုင်းမှာပဲအလိုလိုဟုတ်ပါဘူးမိကျမချစ်ဖဲနဲ့မိတော့မပေါ်လာသလိုချစ်မှချစ်မှသားလဲမိတော့ပေါ်လာသလိုထို့တူရဲ့မျိုးလုံးနဲ့ဆက်ဒီနှစ်ခုတည်းတည်းတဲ့ခါကျမှမြင်စိတ်ပေါ်တယ်အဲ့တော့အတိတ်ကခန္ဓာကုလကပြောတယ်အတိုင်းမဲ့အပွင့်တာဒါသုံးပါးတည်းသောခုပါလေပြောတယ်ခန္ဓာပေါ်ပုံအာယနာပေါ်ပုံဓာတ်ပေါ်ပုံပဋ
ကျန်းစင်ရင်တဲ့ခါကြတော့မြတ်စွာဘုရားညံတော်ကကျက်စားလို့ရတာဘူးရဲ့ဒီပင်ကျန်းလေးကြီးကဘာမှမကျက်စားတော့ကဲထားပါတော့ဒါဘုသူတာဖြစ်ပြောနေတာပါ
ဒါပြပဋ္ဌာန်းနဲ့ခန္ဓာပဋ္ဌာန်းပြောမျက်လုံးဖွယ်ဆင်းတဲ့တည်းဒီမျက်လုံးတစ်ခုနဲ့ပဲပြောတော့မျက်လုံးဖွယ်ဆင်းတဲ့တည်းဖြတ်ဆိုမြင်စိတ်ပေါ်လေမြင်စိတ်ပေါ်လို့ရှိရင်ဒါပူရိသရပစ္စည်းဖြစ်သွားတယ်ပူရိသရပစ္စည်းပေါ်သွားတာပဲဘယ်လိုပေါ်လို့မျက်လုံးရဲ့အစင်းရဲ့ဒီနှစ်ခုတည်းလိုက်ရတာကမြင်စိတ်မပေါ်ခင်တည်းလိုက်ရတော့ရှေ့ကြတော့ကြောင့်ပူရိသတာ ရှိကဖြစ်ရတာဟုတ်ဖြစ်နေတာဟုတ်မြေလုံးလည်းအစင်တခုတည်းရတာကမျက်စိမပေါ်ခင်ရှိကတိုက်နှိပ်ရသောကြောင့်ပူရိသတာပြည့်စုံဥပကာရကောကျေးဇူးပြုတဲ့တာဘာသူပေါ်လာမြင်စေအဲ့ဒါပေါ်လာလေအဲ့တော့ပဋ္ဌာန်းလေးနဲ့ကြည့်ပြန်တဲ့ပူရိသတာပြည့်စုံဆိုတော့စာထဲမှာမှမဟုတ်ဘူးဟာဟုတ်ဗျခန္ဓာမှာမြင်စိတ်စိတ်ပေါ်ရင်အာပူရိသတာပြည့်စုံပေါ်တော့ဟာအဲ့လိုသိဖို့ဘုသူရဖြစ်ပြောနေတ
ဒီကနေ့ဆရာတော်မတော်တွေကလည်းပဲပဋ္ဌာန်းကြာနေပါလေကိုယ်မဆိုးလို့ရွတ်ချတယ်ဒါလည်းခင်ဗျားတို့ကကြီးညိုပြီးတော့တာလူပေါ်တာပေါ့လေတို့တော့တေချာကြီးတော့ခန္ဓာပဋ္ဌာန်းခန္ဓာလည်းဒီလိုပေါ်သွားတာပါလားလို့သိအောင်လို့တရားနာတဲ့ကဘုဒ္ဓတာဖြစ်အောင်လို့ထည့်ပြောနေတာယူ။ဒါရင်ပဋ္ဌာန်းပေါ်သွားပြီ။ပဋိစ္စသမုပ္ပါဒ်ပေါ်သွားတာ။ မြေစိတ်ဘောပရိစ္ဆာသမုပ္ပါဒ်ပေါ်သွားတယ်မြေလုံးနဲ့ဆက်ကလေးအကျိုးအကျိုးကသမုပ္ပါဒ်နှစ်ခုပေါင်းပရိစ္ဆာသမုပ္ပါဒ်ပေါ်သွားပြီရှင်းသွားပြီတိစ္ဆာလည်းပေါ်သွားတာလေမြေလုံးနဲ့ဆက်တဲ့နှစ်ခုတိုက်တော့အကျောင်းဂါယိတဲ့တဲ့တွေ့နေတဲ့ဆက်ကလေးအကျိုးဒါမှမြေလုံးနဲ့ဆက်တဲ့နှစ်ခုအကျောင်းဖြစ်တော့ကြောင့်သမုဒိယတိစ္ဆာမြေနဲ့ဆက်ကလေးအကျိုးဖြစ်တော့ကြောင့်
ตมุริยะเทศะก็ตุจินไล่ได้ด้วยโบราณะก็เนี่ยสิเอ้อน่ะอายุถี่ตัวจ้องทุกข์เทศะตมุปปะเป็นดูเลยตมุริยะเทศะพอแล้วตมุริยะเทศะจ้องขึ้นมาได้ทุกข์เทศะเว้ยสุดแล้วရှင်းตัวเมรุเนี่ยเสียดึกได้อะไรก็ได้ถ่าก็ตมุริยะเทศะทีนี้กูได้ด้วยเมรุเสียดึกโบราณอายุถี่ตัวจ้องทุกข์เทศะเอ้อกลุ่มทุกข์เทศะนี่บาเว้ยโตดอเลยจ้องจุกควยนี่รู้ပြောอย่างนี้เลยเว้ย ဒါပေမဲ့သစ္စာပင်မှာရှိတဲ့ခန္ဓာမှာရှိတဲ့ကိဒါဘုဒ္ဓတာဖြစ်ပြောနေတာသိသွားခဲ့ပြီ။ကဲမြင်သိတဲ့စိတ်ထဲနဲ့အခုချိန်ပြတော့တော်တော်လေးကြာသွားခဲ့ပြီ။15မိနစ်လောက်ကြာတော့။ကဲဒီတော့ရောက်ခဲ့ပြီ။သေချာစဉ်းစားသမားဒီကနေ့ဖာပြောနေတယ်။မြင်သိတဲ့စိတ်ပေါ်လာတဲ့အခါမှာအာယုံဒွါရကြောင့်နာတရားပေါ်တဲ့အကြောင်းနဲ့အကျိုးပဲခန္ဓာပရိစ္ဆာသမုပ္ပါပေါ်လာလေပြောပြီ။ခန္
เนี่ยเนี่ยสิทธิ์ลีก็ผิดๆสู่ก็เปล่าเว้ยตลอดมาเปล่าแกผิดๆเป็ดแต่ตบอดีก็เปล่าแกนี่แล้วซะเนี่ยเนี่ยสิทธิ์ลีหาปรมัตถ์เตียปรมัตถ์ดูมีดีมาปอบิเป็ดตัวเองเดรุระสะตะไผ่เตะตะหมุ่มมาไม่จําเอ้อปรมัตถ์เป็ดมาถ่าปัญญาเป็ดก็อแท้จังปัญญาเป็ดปรมัตถ์เป็ดมาถ่าบ่เนาะ ปัญญาเป็ดปรมัตถ์เป็ดมาถ้าว่าเนาะปัญญาเป็ดเยปรมัตถ์เป็ดเยปรมัตถ์เป็ดก็อแท้ไม่จําหมดเดรุระสะตะไผ่เตะตะหมุ่มเล้มาไม่จําเป็ดว่ะถ้าก็ปรมัตถ์เว้ยปัญญาเป็ดตัวราก็ทีอแท้จังเลยอุปมาที่มาเปล่าเปล่าทีหน้ามาอกุนั้นดอยะยักไว้หลุขอโหรอไว้หลุดีมานั้นดอยีเตยตัวได้เลยเตยตัวได้ไข่จ้ะรออกุนั้นดอยีไม่ศีรอก เปลี่ยนนั้นโดยยังไม่ศีรอวุเด้ตมุหะปัญญาจิรนามะตมุหะปัญญาจิรเปลี่ยนตัวเลยนามแม้เนี่ยอป้องเนี่ยเปลี่ยนตัวโธ่ตัวเนี่ยลี้ก็ศีรได้นั้นโดยะยักกวยที่อมีลี้ก็เลยจําได้ปัญญาปัญญาคุณน่ะก็ตรงก็ปัญญาเปลี่ยนตัวได้ไอ้เหรอดีเนี่ยมานามะตมุหะปัญญาจิรเปลี่ยนตัวไปนั้นโด อะไรแท้จริงแล้วเป็ดตัวเนี่ยลี้จันนี่แหละเป็ดญาติก็อ๋อทีนี้อ่ะนั้นเราได้ตัวได้เนี่ยโหดาဖြင့်ทีนี้อมตะเนี่ยลี้ก็จันนี่เด้เอ้อล่ะหาปัญญาเป็ดปัญญาก็ပြောดูจันเนี่ยแท้จันนี่ไม่ทราบดีได้ชื่อเปียวอย่างมาสรุปสิไอ้เป็ดตัวได้อแท้จันน่ะก็ပြောไม่เนาะคุณน่ะเนี่ยจันน่ะกูပြောไม่ไปนั้นเลยจันน่ะกูပြော
ပညာပြည့်ခြင်းသည်အထက်ကြပါလေအိမ်တိမ်ကိုဖြည့်လေသမ။ဖြည့်တဲ့ခါကျတော့အဘိုးအမိုးတွေအရှင်တွေတိုင်းနေများတွေထုတ်ရောက်ရမတွေကပန်းတွေစင့်နေပြင်းနေတိုင်းနေအကုန်လှဲတယ်။အိမ်ကြီးပြည့်သွားပြီ။ဟောဒီနေရာဒီဆန်ထဲမှာဘယ်သူနေတုန်းကတော့အိမ်ဆောက်ထားတာအခုအိမ်ကြီးမရှိတော့ဘူး။အဲအင်းကြီးအင်းဆိုတာကစုပေါင်းထားတဲ့သမုဟခေါ်တယ်။အင်းဆိုတာကနာမည်ပြီးတော့နာမခေါ်နာမပညာနဲ့သမုဟပညာတော့ပြည့်သွားပြီ။ရှိတော့အင်းကြီးကပေါင်းပြီးတော့ဒီခုနေ့ကပြောသူထုတ်ရရဲ့မှာအကုန်ပေါင်းထားတဲ့သမုဟကြီးကပြည့်သွား။အင်းဆိုတဲ့နာမည်လည်းပြည့်သွားပြီ။သို့တော်ဘာကြောင့်အထက်ကျန်အထက်ကဘာလဲသွတ်တယ်လည်းရှိတယ်အဲဒီကနေပြီးဒီကလာထုတ်ရောက်ရဲမတိုင်းမြတ်တိုင်းကပန်းဆင့်ပြင်းဒါတွေတော့ကြံကြံအိမ်တော့ပြဲသွားတယ်အထက်ကြံနေဆိုတော့အဲ့ဒါကိုပြောတာပညာပြဲအိမ်ဆိုတာဟာပညာပဲနာမပညာပဲအိမ်အဆောက်အဦကသမုဟခေါ်တယ်သမုဟပညာတည်တယ်အများကြီးပဲခိုင်းတိုင်းပြဲတော့ပြဲတယ်တဲ့အထက်ကြံထုတ်ရောက်ရဲမတိုင်းမြတ်သားတွေကြံနေတယ်သူတွေကြံနေတယ်အဲ့ဒါပညာပြဲကျောင်းပြဲလည်းဒီတိုင်းပေါ့လေปรมัตถ์เป็ดจ๋าอะเท่ไม่จังมีนะไสยะหญิ่บิเป็ดตัวเลยถ้าปรมัตถ์ปุ๊บมีนะสุดะวิญญาณะขันธานันติยะเว้ยเอ้อปรมัตถ์สิทธิ์ปรมัตถ์ปุ๊บเนี่ยไอ้แท้มาสุริไตรนี่แหละบาปิดาปุ๊บปรมัตถ์นี่เอ้เป็ดบิสุดะเมียนสิทธิ์เป็ดไล่แต่ขาจ๋าแล้ววิรณะติญญาติงขาระวิญญาณอกุบาปิดาเป็ดตัวได้ดิรุสะตะไบตะตะม้งมาไม่จังดิเท่มาไม่สิမိဘမုန်းလိုက်သလိုဘာမှမကြောင်ပြက်တာအဲ့ဒါပရမတ်ပြက်ပေါ်လေဗျဒါပြဒီကနေ့ဘုဟုသူရဖြစ်ပြောရတာပညာပြက်ရဲ့ပရမတ်ပြက်ပညာပြက်ကအထက်ကျန်နေနေရာတို့ယခုကပြောတယ်သူ့ရောရဲမဆိုအထက်ကြီးကျန်ပရမတ်ပြက်ကတော့မြင်စိတ်ပြပြကြားစီပြပြအကုန်လုံးပြက်ဆိုဘာမှမကြောင်ပြက်တာပရမတ်ပြက်ရှင်းသွားပြီကဲစက္ကုဝိညာဉ်သက္ကုဝိညာဉ်တက်ကြည့်လိုက်တယ်မျိုးလုံးနဲ့ဆင်းတက်လိုက်တယ်မြင်တယ်မြင်သိလို့ဟောပါမှတ်ပါလေမြင်လဲမြင်တယ်သိလဲသိသို့သောသက္ကုဝိညာဉ်ကမြင်တယ်သိတယ်သိတယ်ဆိုတာကဘယ်လိုသိလဲတာမန်သိတာတာမန်သိတာတဲ့ပိုင်မနေနဲ့ပိုင်မချာချာမသိသေးဘူးမြင်လုံးကပိုင်မနေနဲ့ပိုင်မချာမသိဘူးမြင်တယ်သိတာမန်မသိလဲဒါသက္ကုဝိညာဉ်အတိမှတ်ထားပါသက္ကုဝိညာဉ်ကတော့မြင်တယ်သိတယ်သာမသိတယ်။ gain ဘသူဘေဝါဆိုတာကဘသူကသိတယ်။မနောဒွာရကလည်းသိတယ်စိတ်ကသိတာ။ဟာရယဝိဓုဘာလီကမနောဒွာရနေပြီးကြည့်လိုက်တဲ့ဩဘသူဘာလားဘေဝါကဘာလား။နာမည်ကဘသူဘာလဲဆိုပိုင်ပိုင်နိုင်နိုင်ပိုင်ပိုင်ခြားခြားသိတာကမနောဒွာရ။မနောဒွာရသိတယ်။သို့သောသက္ကုဝိညာဉ်သိတာသာမသိ။သက္ကုဝိညာဉ်ကသာမသိမြင်သိ။မနောဒွာရသိတာကပြန်ကြည့်လိုက်တဲ့ခါကျတော့ဘသူဘေဝါလို့ဘေရွာကဘာပဲဆိုတာသိတာကပိုင်မယ်နဲ့သိတာကမနောဝိညာဉ်ကသိအဲနောက်ကျတော့ပုဂ္ဂိုလ်သိဆိုတာပါလာပုဂ္ဂိုလ်သိကမရှိဘူးလို့ကဘယ်လိုဖြစ်လာလဲဆိုတော့ပုဂ္ဂိုလ်သိဆိုတာကငါမြင်တာပဲကွာငါသိတာပဲလုံးပြီမြင်တဲ့သူကငါသွားဆိုရတယ်လေนกูอ่ะมาป่าวะดิงาကြီးကဘယ်ကလာဆိုတဲ့အိုးပို့မလို့ तू อ่ะပေါ်လာတာဘူးဗျာငန်းမြင်နေกว่าမင်းဘယ်ရွာကပါငန်းမြင်ဘူးလေဆိုအခုသိပါပြီမင်းဘယ်သူပဲအဲ့ဒါဘယ်သူကသိလဲညာကြီးတော့ငါတွေပါလာတဲ့အတွက်ပုဂ္ဂိုလ်သိဖြစ်ပုဂ္ဂိုလ်သိဆိုတော့ဒိဋ္ဌိဖြစ်ပါဗျာဒိဋ္ဌိဖြစ်တယ်အဲမျက်လုံးကမြင်သိတုံးကလည်းပဲအပေမရောက်သေးဘူးဘာလို့သိနာပဲအဘယ်သူဘယ်လိုသိတဲ့အတ္တကြီးကလည်းရိုးရိုးပဲသိတာအဲပုဂ္ဂိုလ်ဒီပါလာရင်တော့သွားပြီအပင်သွားပြီငါမြင်ပါတယ်ကွာမင်းငါမြင်တာပဲငါသိတာပဲဆိုတော့ပုဂ္ဂိုလ်ဒီဒါကငါပါလာတဲ့ဒိဋ္ဌိတိကိုခေါ်သည်အတိသုံးမျိုးမနောဝိသက္ခုဝိညာဉ်သည်မနောဝိညာဉ်သည်ပုဂ္ဂိုလ်ဒီအဲ့ဒီကြတော့ပုဂ္ဂိုလ်ဆိုတော့ဒိဋ္ဌိပါသွားတဲ့အတွက်အပင်ပို့တာပေါ့ဗျာဒါမျိုးပုဂ္ဂိုလ်ကရှိမှမရှိပဲပဲမရှိဘဲနဲ့ပဲငါပဲသူပဲဘသူပဲဝါပဲနဲ့ပြောနေတာပုဂ္ဂိုလ်ကမရှိဘူးမရှိပြီမဲ့လည်းပဲဒီပုံမှာဒိဋ္ဌိကငါမြင်တယ်ငါကြားတယ်သူလုံးလားဥပမာဒီနားမှာရှိတဲ့တောင်ဘက်ကအိမ်ကနေပြီးတော့ခက်ကြယ်ရဲစကားပြောခက်ကြယ်ရဲစကားပြောတော့ယောဂီတွေကတရားထင်တော့ငြိမ်းနေတော့တောင်ဘက်အိမ်ကြီးကဆူလိုက်တာကွာအိမ်ကမဆူဘူးအိမ်ပုံမှာရှိတဲ့လူတွေကဆူနေတာပ
ရောလိုက်တော့အဲဒီမှာအပြည့်မရှိတဲ့လူကိုတရားခံလို့ဖမ်းသူဖြစ်နေပေါ့ဗျာ။တော်ဘက်ကအင်းကြီးကစူလိုက်တာကွာ။အင်းကြီးကဘာစူမာတော့ဘွားလို့နေတဲ့ဥစ္စာကိုအဝဉာဏ်ကအသက်မှမပါပဲဟာကို။အိမ်ပေါ်ရှိတဲ့လူတွေကခက်ကြက်ကြက်စကားပြောတာစူတယ်လို့ပြောနေတယ်လို့ပဲဗျာ။အဲဒီတော့မျက်လုံးကမြင်တယ်မနှုတ်ဝဉာဏ်သိတယ်။သိတယ်ကမနှုတ်ဝဉာဏ်သိကိုငါသိတယ်ကွာငါမြင်တယ်ကွာဆိုပြီးတော့ကဲဒိဋ္ဌိကစက္ကန်းဆွဲလေးကန်းဆွဲဆွဲနေတာ။အပေသွားအောင်အဲ့တော့မနှုတ်ဝင်ကြည့်သူကိုပဲသူကနေပြီးတော့ငါတိတယ်ငါမြင်တယ်ဆိုရင်ကြီးကနေဆိုရင်လူပြောသူကိုဗျာဘယ်မလဲငါမပါပါမနှုတ်ဝင်ရဲ့အတိအဲ့လိုပဲလူတွေကဆိုရင်ဟိုဝင်ကြီးတော်ဆွဲသူလိုပဲငါပါတဲ့ဒိဋ္ဌိကအဲ့ဒီအင်ကြီးအင်းကဆိုတယ်လို့ပြောသူလိုငါတိပါတယ်လို့ပြောတယ်လည်းအတူတူပဲယောဂီတွေဘယ်လိုဆိုင်တာပါကဲရှင်းသွားပြီကဲဒီလိုဆိုတော့မြင်စိတ်ဒီကနေ့ဖြစ်ပြစုဒစိတ်ပြောတယ်လို့ရှိတန်တဲ့ကျားစိတ်နာစိတ်စားစိတ်တွူးတည်တဲ့စိတ်ကြံတွူးတဲ့စိတ်ပေါ်ပြီးအတူတူပါပဲတအားယုံတော်ရာရနဲ့တစိတ်ပေါ်တာကိုပြောရင်အကုန်လုံးရှင်းပြီသားပါအဲသောတေသပရိသသတ္တိသဥပ္ပေသီသောတဝိညာဏကံလေးသပရိသခန္ဒီသဥပ္ပေသီခန္ဓာဝိညာဏဒီလိုပဲပေါ်တော့မှာပဲကျန်တဲ့စိတ်တွေအကြောင်းတစ်ခုတိုက်ဆိုင်လို့ပေါ်တဲ့စိတ်ကြီးပဲလို့မှတ်လိုက်သမားကဲဒါကိုရှုတဲ့ခါကျတော့မနေ့ကပြောခဲ့တယ်မနေ့ကပြောတယ်သင်္ခါရီသင်္ခါရဝိပတ္တံမြင်စိတ်ကသင်္ခါရတရားပဲမြင်စိတ်ကသင်္ခါရတရားပဲဘာဖြစ်လို့ပြောလဲမျက်လုံးနဲ့အစက်ဒီနှစ်ခုကပြုတ်ပြန်လိုက်လို့ပေါ်လာတဲ့မြင်တဲ့စိတ်အလိုလိုပေါ်လာမှုပြုတ်ပြန်လို့ပေါ်လာတဲ့မြင်တဲ့စိတ်ဖြစ်သောကြောင့်ပြုတ်ပြန်တာကသင်္ခါရပေါ်လာတဲ့မြင်တဲ့စိတ်ကလေးကအနေစာသင်္ခါရအနေစာသဗ္ဗေသင်္ခါရအနေစာပါဠိတော်ကသဘေကျွင်းမြောက်တော်လုံးဆုံးသောသင်္ခါရပြည့်ပြည့်လို့ပေါ်လာသောသင်္ခါရရဲ့အလေးစားဖြစ်ပြည့်ပြည့်သွားတာပဲကွာအဲဒီတော့ပါဠိတော်လည်းရှိတော့ပြောရအဲတော့သင်္ခါရတရားဆိုတာမြင်စိတ်ကြားစိတ်တွေကသင်္ခါရတရားကြီးပါဠိလိုပေါ်လဲမျက်လုံးနဲ့စိတ်နာနဲ့အသားနှာခေါင်းနဲ့အနားဒီဟာတွေကတိုက်တိုက်တဲ့အတွက်ဒီနှစ်ခုအကြောင်းတစ်ခုတိုက်လို့ပေါ်လာသောကြောင့်ပြည့်ပြည့်လို့ပေါ်လာတဲ့အတွက်သင်္ခါရတရားလို့မှတ်လိုက်သမှာသင်္ခါရတရားဆိုတာဟာပြုပြင်လို့ပေါ်လာတဲ့တရားမှန်တယ်မှသင်္ခါရတရားပဲတဲ့အဲသင်္ခါရတရားဆိုတာမြင်လဲဆိုမြင်လဲစရိယသင်္ခါရတရားလို့ပေါ်ပြီးပြည့်သွားတာပဲဘာဖြစ်လို့ပြည့်သွားသင်္ခါရတရားမို့လို့ပြည့်တာအတ္တင်္ဂတတရားဆိုတာနိဗ္ဗာန်ကမပြည့်ဘူးသင်္ခါရတရားတွေမြင်ဆိုဘယ်တော့မှမမြဲဘူးခင်ဗျားတို့ကြောက်ကြောက်ကိုယ်တရားတွေဘယ်တော့မှသင်္ခါရတရားတွေနောက်ဆုံးသုံးတမ်းမှလမ်းဆုံးမှာကြီးပဲမသိမဲ့ပုဂ္ဂိုလ်ဒီတဲ့တယောက်မှမရှိဘူးအဲ့တော့ကလေးရောလူလာရောလူကြီးရောရဟန္တာကအကုန်သိမှမသိမဲ့ပုဂ္ဂိုလ်ဒီထဲမှာမရှိပါဘူးအကုန်သိမှရှိပါပဲဘာဖြစ်လို့သင်္ခါရတရားတွေလဲဒါကြောင့်ဓာတ္တယထသက်ကလည်းဟောလိုက်တခရာစာယိဥဒ္ဓစာယိပါဠိရေသပါဏိတာအဒ္ဓစီဝဒိဋ္ဌာသာသဗ္ဗေမြေစုပရာယနာဓာတ္တယထသက်မြတ်ဟောထားတခရာစာယိဥဒ္ဓစာငယ်တဲ့ပုဂ္ဂိုလ်တွေတရားမှာပဲကြီးတဲ့ပုဂ္ဂိုလ်တွေတရားမှာပဲတခါတော့ငယ်တာပြောတာဟုတ်တာဆိုတော့ကြီးတာပြောရေဘာသာရေသပါဏိတာလူမိုက်တည်းလည်းသိပါပဲပါဏိတာဆိုတဲ့ပညာရှိတွေလည်းသိပါပဲအဒ္ဒါစေဝဒိဋ္ဌာသာအဒ္ဒါဆိုတာကျွဲဝချမ်းသာတစ်သေးတွေလည်းသိပါပဲကွာဒိဋ္ဌာလူစည်းရည်တွေအမွဲတွေလည်းသိပါပဲကွာဒီ၆မျိုးမှာတော့အပူဘာမှမရှိပါဘူးအကုန်သိပါကြီးပဲဓာတ္တရေသကဟောတယ်ဘာဖြစ်လို့သိရောဘာဖြစ်လို့ပြည့်တုံးသင်္ခါရတရားမှုလို့ပြည့်တာအဲ့ဒါကြောင့်သင်္ခါရတရားဒီပုံပြီးပြတဲ့အတွက်အနိစ္စပဲတဲ့ဒါဖြစ်ရင်သင်္ခါရအနိစ္စကိုသင်္ခါရနဲ့ရှုရယောဂီသဘောပေါက်ရဲ့ရူးစိုက်တာနော်အနိစ္စကိုသင်္ခါရနဲ့ရှုရမယ်ငိုက်မနေနဲ့တော့အနိစ္စကိုသင်္ခါရနဲ့ရှုရမြင်လို့ဆိုရမြင်ပြီးပြသွားတယ်အဲ့ဒါအနိစ္စကဲသင်္ခါရနဲ့ရှုတဲ့ဆံဘယ်ဟာနဲ့ရှုလဲမနောသင်္ခါရစိတ်ဟာဘလို့လို့မပေါ်ဘူးပြုပြင်လို့ပေါ်လာတဲ့မနောဝိညာဉ်မနိစ္စပရိစ္ဆာဓမ္မိစ္ဆဥပ္ပိသုရမနောဝိညာဏလေပြုပြင်လို့ပေါ်လာတဲ့အဲ့ဒါမနောဝိညာဉ်ဆိုတာသင်္ခါရတရားပဲမြင်စိတ်ဆိုတာသင်္ခါရတဲ့မြင်ပြီးပြတ်သွားတဲ့အနိစ္စပြတ်သွားပြီအဲ့ဒီအနိစ္စကိုသင်္ခါရနဲ့ရှုရမယ်ယောဂီတွေသဘောပေါက်ရတယ်ဘူးစိတ်နဲ့နဲ့နော်မြင်တဲ့စိတ်ကသင်္ခါရတရားမှတ်မှတယ်
belum apa bi biadwar, airi apa bi biadwar, anehisa, go, tengkar na suwe sama, bed tengkara, mano tengkara, mano dwara, say, elau biadwar, mano dwara ni biadwar do, aloha, mano dwara oh, aku yau ya, mano dwara oh, aku lulu habi tengkara di ni ama, aku yau ya mai. Air yang wibat na suri kama manod huara na siwa manod di bela ahmam ni ne manod di bela kuasa ya asa ya sih deh tanya wibat na nyang sila kama manod huara ma kore yogi tanya ni bangun pun pasal kasu tang gusikan ya maya bukai kan ya dulu maya bu manod kan ya tua ya ni bang yogi itu apa tu nasong no kaya sih sila manod be mana abe, airi mana sura seha, banyak bod, tu pun lo boleh abe, gula dekara dia abe, airi, mana dekara ni ciri sah, ni nasi ni masih ma boh mana dua, ni nasi ni tisup je, ni sup je dua, uli ada boleh boleh, boleh ada boleh biar, tapi tu biar, mana ada juga ini, mana ada juga ini, selama mana kami download biar orang biar deh, mana ada cuma yang masih orang tu biar biar, biar dua. Ani piat dua ram, ni sih cuma naud sih ha. Asingu mino asing alah ram, luju ni mula ram. Pih mara dua ram, pih mem. Alah sah suri mesti ram moha pih masa. Ani loba dua ram moha ni mula ah. Teh dia moha ah, baru moha. Mana suri sih? Nyansi beli mula sama. Cilai sah, nyansi kan ni gua nyamu. Ni sih gua memang nyamsi. Yogi. Kau yang mana sekali ha? Cibi biar dua le. Tu sih gua mian lah, lo pesah gua mian lah. Abi yang mian, abi yang mian lah. Mian sih sih ni rumah, mian sih kan, mau mana? Mian sih ni biar orang sih gua, mian sih ni dri sabi dua, sen sabi je tu. Oh mian sekali biar babu la, babi tu biar mandi. Mana sudah sih boleh, oh biar mian sih coba. Sih kan, sih biar mau mana? Mau ikan sih dah sama yuda lu tu beri kena. Dunia sah sejajar na ika sejak repudi nama nasi tiga jua dulu sulah ubi. Inya ubi suri sejajar inya ni suri jamai kahoy. Tapi cuma suri firi ekwal. Ubi mah bi suri sejajar bi si mazadi dirore petang airi lekoy. Siapa dah suri cuma nol sejari asalu boleh gua. Mena si cuma hobi hari awal ibu mama nol orang ni biro. Airi sejajar ni cilek je kajar. Oh mena si masih lo. Mena sih gua mina lusi, biar biar sih nampak rupa. Mena sih gua mina lusi, ada tempat apa? Oh ya, masih dah mina wibat nali. Ada yang nanti menolong nanti ada orang mina sih masih lo, oh masih dah di bel Anisa bala, tapi lo, tu dekara dia pun biar wala. Menolong dekara dah lari, macam. Ada mina sih masih dah di TV tu lagi biar wala. Pihbi mina sih lagi. Cibi biasa lah, cibi tu guru ti lain suruh dia menolong orang yang agaknya me, hari me kalau suruh dia, hello yogi, tiang kara dia sura nafas dia ni deh ya, kamera tu tergerak di sini deh, suruh ni dah kah cibi suruh ni deh, ho suruh kah ni dah ni deh jadi ni dok kamera tu suruh kah tak cibi ni ori, biar dia lu kamera tu ni deh, yang ni biar tak tiga. Anissa ada chef ni lah dia, ni nak yang segala ni lebih besar. Tule tengkar ada dia aku ubi. Manoah ada tengkar ada dia ni. Eh tengkar ada dia, siu yang pernah siu, siu lebih besar. Siu kan mana segala ni lebih besar, siu dah yang segala siu lebih besar. Ini perbezaan dia. Eh ramah sama tu, wibat dengan siu dia bawa dedi kau naibu. Nombor yang terpemah dedi kan ini, berapa meyak? Eh adunya elok siang tu dia kesian lah. Mena sih ada ni dia dua hari, hari dia dua hari aching lima, dia bi loba dua tak mawa, dia di tenari mana di mana oh, manor dengkara naji le sama, manor dengkara naji le dek haja, hari manor sura sekli le bawa yo, mena sih dia masih dah udule, mena sih masih dah nengsa, tu guru dia sura jangan mega, bapil lo melu biar, hari nengsa mena sih gua bapil lo melu biar dale. Lawa doa tambah hati nama na diri sudah pilih dah aku lu kiri dah ini ini ayuh dia ni bawa lu melu jora kiri dia mari nak kiri dia megor mana sudah kiri dah utar dia doa doa dua dongnya ya jangan kau dah mahu tu boleh boleh tak? Eri, ni zaman ni nyansi lepo wayo,
ဟာရဝုဒ္ဓမှာညာသိကရောက်နေတော့လောဘဒေါသလာအောင်မလားမလာတော့ဘူးသူတို့လမ်းမဲနေမှာညာသိကခွာထိုင်ထားတာဗျာယောဂီတွေကလည်းထိုင်တစ်ခုကအရင်ထိုင်ဒီပြေလူကလာထိုင်လို့ရမလားအခုလည်းမနှောတော့ဟာရဝုဒ္ဓမှာညာသိကထိုင်နေတယ်ဒီပြေဟာတွေလာလို့ရတော့မရတော့သူဝင်နေတယ်လေအမှန်လေခင်ဗျားတို့ရှင်းအောင်ပြောပါဦးအဲသူဝင်နေတဲ့သူပေါ်တော့ကြောင့်လောဘဒေါသမောဟတဏှာမနာဒိဋ္ဌိကိဋ္တာတွေမပေါ်လို့ကြောင့်အဲ့ဒါကိုပင်လေမဲ့လို့ပြောတယ်မဲ့ဆိုတော့အဲ့ဒါကိုပြောတာကသူပေါ်တဲ့ကိဋ္တာမပေါ်သောကြောင့်ဒီဉာဏ်စိတ်ကိုမဲ့လို့ခေါ်သည်အဲ့ဒီဉာဏ်စိတ်ကဘာကျေးဇူးရှိတယ်ဆိုတော့အဲ့ဒီကိဋ္တာတွေမပေါ်သောကြောင့်နိဗ္ဗာန်ကိုသူရောက်အောင်ပို့လေကဲစဉ်းစားကြည့်လားမြင်တဲ့စိတ်ကဖြစ်ဖြစ်သူရှုတဲ့ဉာဏ်ကမဲ့ဖြစ်ဖြစ်ကဒုက္ခသစ္စာမြင်တဲ့ဉာဏ်ကမဲ့ကသစ္စာလောဘဒေါသမောဟတဏမာနာဒိဋ္ဌိတွေမပေါ်ဘဲနဲ့ချုပ်ပြီးတည်တော့ကြောင့်တည်တယ်သမှုရာသစ္စာကဲမဲပေါ်တော့သမှုရာသစ္စာတည်သွားတယ်ဗျာမွေပါလာတဲ့အခါမွေတွေပြောက်သွားတယ်လို့ပေါ့ဗျာမွေပါကလိုက်ပြီးတော့ကြိုက်တတ်တာမတတ်တာအပါထသူ့အရှိန်ဆိုအာနုဘောကြောင့်မွေတွေပြောက်သွားတယ်လို့မဲအရှိန်ဆိုအာနုဘောကြောင့်ပြိတ္တာတွေချုပ်နေတယ်ဗျာအဲဒါကြောင့်မြင်တဲ့စိတ်ကဖြစ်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 ဒုက္ခသစ္စာမြင်တဲ့ဉာဏ်ကမဲကသစ္စာဒီအချိန်မှာလောဘဒေါသမောဟတွေမပေါ်ဘဲနဲ့ချုပ်ပြီးတည်နေတော့ကြောင့်တည်တယ်သမှုရာသစ္စာသမုဒိယသစ္စာနောက်အပေခန္ဓာဖြစ်ကြောင်းချုပ်တော့အပေခန္ဓာဖြစ်ကြောင်းလို့ခေါ်တဲ့ခန္ဓာတဲ့မပေါ်တော့မပေါ်တော့ခန္ဓာသာတိအိဋ္ဌိနာနိဗ္ဗာန်နိဗ္ဗာန်ကနိရောဓသစ္စာဖြစ်တယ်။ကိုယ်နိုင်လဲသိတယ်။တဏှာရဲ့တိတိပြည့်သွားတဲ့ယောဂီကြီး။မြေစိတ်ရစိတ်နာစိတ်စတဲ့ဒုတိယစိတ်ကြံလူတဲ့စိတ်ဒါကိုပင်လေ6ပါးဝิญဉ်ကိုချုပ်အလုံးစစ်ဖြစ်နေပေါ်လိုက်တယ်ယုတ်။ဒါကသလာရတဝဲကတန်ယုတ်ပါဠိတော်သံနဲ့ဝဲဒုတိယဒွရသုံးမှာသွားကြည့်။အဲ့တော့အကြောင်းချုပ်ရင်အကျိုးချုပ်တာပဲကွာယောဘိတို့ယောဘိပစ္စယောသက္ခုဝိညာဏတဥပါရာယသက္ခုဉ္ဉ်ဆိုတာအကြောင်းတစ်ခုကြောင့်ဖြစ်တာကွာသောဘိဟေတို့သောဘိပစ္စယောအလိသောအဲ့ဒီအကြောင်းတစ်ခုကလည်းတိုက်ပြီးပြတ်တာပဲကွာမဆက်နော်အလိသံခောပါဏဘေကွေပစ္စယံပရိစ္ဆာဥပါဏသက္ခုဉ္ဉ်ကုရောလိသံဝိတ္တိအလိသအကြောင်းတစ်ခုကမှပြုပြင်လို့ပေါ်လာတဲ့တရားဘယ်မှအလိသဖြစ်မလဲကွာဘလောက်များနေရာကြလဲဘုရားဟောတာအလေးဆံခောပါဏဘေကွေပြစ္ဆံပရိစ္ဆာဥပ္ပန္နသက္ခုဉ္ဇနာကုရောလေးဆံဘူတိအကြောင်းတစ်ခုကမှအလေးဆံဖြစ်ရင်းနဲ့အကျိုးတရားဖြစ်တဲ့မြင်သိတဲ့ပြည့်ထာဘောကွာဘယ်အလေးဆံဖြစ်ပါမလဲအမေကမှအလေးဆံအမေဆိုသာသမီအလေးဆံမဖြစ်ဘူးအမေမိဘမှသေရင်သာသမီတွေသေပါပဲအဲ့တော့အမေမိဘအလေးဆံကိုအစွဲပြုပြီးပေါ်လာသာသမီတွေလည်းအလေးဆံဒီပဲမျိုးသေပါပဲကဲဆင်းသွားပြီ။နိုင်ရစီ။ကဲဒါပြည့်မြေစိတ်ပေါ်ဖြစ်ဖြစ်၊ဉာဏ်စိတ်ပေါ်ဖြစ်ဖြစ်ရှု၊ဘယ်စိတ်ပေါ်ဘယ်ဝိညာဉ်ပေါ်ဖြစ်ဖြစ်ရှုသမ်းမလား။ကိုယ်ကရှုလို့ပြတ်ထားဖို့၊သူပြတ်ထားဖို့မြင်အောင်ကြည့်။ကြည့်တဲ့အခါမှာမရှိတာမြင်ရမှာ၊မရှိတာအနိစ္စဖြစ်ပြီးပြသွားတဲ့အတွက်ဖြစ်ဖြစ်ဗာသစ္စာလေဒုက္ခသစ္စာ။ဖြစ်ဖြစ်ကဒုက္ခသစ္စာ၊ရှုတဲ့ဉာဏ်ကမေကသစ္စာဒီအချိန်မှာတဏ္ဍမာနာရီတွေမပေါ်ဘဲနဲ့ရှုပြီးဒီသောကြောင့်ဒီသာမှုတရားသစ္စာ။သဘောရသည်သာအကြောင်းချုပ်တော့သူကလုံးမဖြစ်မဲ့နောက်တာခန္ဓာမပေါ်တော့တဲ့ခန္ဓာသတိအင်းကြီးနဲ့သဘောပေါ်တာကနိဗ္ဗာန်နိဗ္ဗာန်ကနိရောဓသစ္စာရဲ့လို့ဖြစ်ပြတဲ့ချက်မြင်သစ္စာ၄ချက်တပြည့်နဲ့စိုက်ပြီးတကလာမှလာလျင်ပထမမဉဏ်ရပြီးတော့ပထမနိဗ္ဗာန်ကိုအာယုံပြုနိုင်သောသောတာပန်ပေါင်းသူတို့ဝေါင်းများဖြစ်နိုင်ကြပါစေယောဂီဟိုဒီရဲ့တရားလိုအထုရမှာတရားတို့တရားများတွေတွေ့ပြီးတော့ကိုယ်စိတ်တပြားချမ်းမြေ့တရားရှိနိုင်ကြပါစေလို့လေးလေးနဲ့နဲ့မြတ်တပ်ပူရင်ဆုတောင်းလို့ရပါသည်။ဂိုင်းနာယူသိနေတဲ့အတွက်ဒီတစ်ဆိုင်မှာဓမ္မလူဓမ္မပရိပါအကျင့်များဖြင့်နတ်စွာဘုရားတရားနဲ့ပူဇော်ရတဲ့ဝိပဿနာကုလို့ရအဖို့ဘာကကို30ရုံမှရှိကြကုန်သောလူနာမြတ်မှာတတ်တော်အများစုကအမြတ်ပေးဝေပိတ္တကာရတာရုခေါ်တရားသင်